ာတင်ပြောပိုင်ပြီးစင်ကာပူနိုင်ငံတွင်ပြီးပွားရေးဖြင့်ကြောင်းပြီးထားပြီးကမ္ဘာနံပါတ်၈ထော်နီရိုဘင်တင်နန်းများခေါင်းဆောင်မှုဂူရိုကြီးဂျက်ဖီမက်ဆွဲတင်နန်းများကမ္ဘာကျော်ခုနှစ်ကိုလာပြီးပွားရေးတင်နန်းများနဲ့မီလီယံလာမိုင်းစွမ်းဆွေတပည့်တင်နန်းများကိုစင်ကာပူထိုင်းနှင့်ပြည်တွင်းကီပါတို့လေ့လာတင်ကြားခဲ့ပါသည်။ဆရာတင်ပြောပိုင်သည်အာဆီယံနိုင်ငံများစင်ကာပူ၊ထိုင်းနှင့် VN နိုင်ငံများရှိနာမည်ကြီးတစ်ခုလိုများတို့လည်းပညာရေးလေ့လာရေးကြီးထွက်ရှိထားပြီးစီးပွားရေးအကြံပေးအဖြစ် UN စီမံချက်များတွင်၎င်းအစိုးရဝင်ကြီးဌာနအဆင့်စီးပွားကူတန်းဝင်ကြီးဌာန SME ဌာနများနှင့်တယ်လီနော့ကိုယ်စားလှယ်များကုမ္ပဏီကြီးများတွင်လည်း Corporate Training ကုမ္ပဏီထိပ်ကိုတင်နှံများအားအဖွဲ့စည်းပေါင်းတရာကျော်သို့အားပေးဆောင်ရွက်ခဲ့ပါသည်။live ပေါ့နော်ပြန်ပြီးတော့အဲ့ဒီမှာ18ချိန်ပွင့်နေတဲ့ပင်မတော့ကအချိန်လေးကနည်းနည်းနိုင်ဝက်လောက်ပဲရတာနဲ့ပြန်ပြီးတော့ဒီနေ့ပြန်ပြီးတော့နောက်ထပ်နိုင်ဝက်လောက်အဲဒါဟောပေးချင်တာနဲ့ဒါဒီနေ့ဆရာလိုက်လေးလေးပြင်ဒီမှာလွှင့်ပေးထားပါတယ်ပြင်ဆုံးအဖွဲ့လေးလည်းဝင်ပြီးတော့အဲ့မှာကြည့်လို့ရတယ်เนาะပြန်ပြီးတော့เนาะအားလုံးโอเคအဲ့တော့ကျေးဇူးတင်ပါတယ်เนาะအဲ့တော့ပြန်ပြီးတော့ join ပေးချာโอเคအားလုံးမင်္ဂလာပါFacebook အဖွဲ့လေးလည်းမင်္ဂလာပါเนาะမင်္ဂလာပေါင်းနဲ့ပြည့်စုံပါစေဟုတ်ပြီဟုတ်ပြီโอเคအဲ့တော့ဒီနေ့ရတဲ့အချိန်မှာဆရာဒီ0 to hero အဲ့ဒုတိယပိုင်းပေါ့နော် 0 to hero ရဲ့ဒုတိယပိုင်းကိုပြန်ပြီးတော့ဒုတိယအခန်းဆက်နေဖြင့်ပြန်ပြီးတော့ဟောပေးပါမယ်အဲအဓိကတော့ this is not theory ပေါ့ this is true story အဲဒါကဆရာ theory တွေမဟုတ်ဘူး true story ဖြစ်ပါတယ်နော်အဲ true story တွေဖြစ်တဲ့လက်တွေ့လုပ်ရင်လုပ်တဲ့လောက်လူတိုင်းအောင်မြင်နိုင်ပါတယ်နော်မင်္ဂလာပါဆုံးက join တဲ့သူတွေရောနောက်ပြီးတော့ Facebook က join တဲ့သူတွေလည်းမင်္ဂလာပေါင်းနဲ့ပြည့်စုံပါစေเนาะဒီနေ့ဟုတ်ပြီအဲ့တော့ဒါသည်ဆရာကလက်တွေ့ကြိုးစားဖို့အတွက်ဆရာတော့ဟိုအားပေးခြင်းဖြစ်ပါတယ်เนาะလက်တွေ့ကြိုးစားကြဖို့ကအဓိကဖြစ်တယ်ဆရာတို့ခဏခဏပြောတယ်ယတနာမြေပုံကိုကင်ထားတာသည်ယတနာတိုက်ကိုရတာနဲ့မတူမြေပုံတော့ရှိတယ်လက်တွေ့သွားမှယတနာတကယ်ကိုယတနာတိုက်ကိုရမှာဆိုအဲ့ဒီသဘောပဲเนาะဒါကြောင့်အဲ့တော့လက်တွေ့ပေါ့เนาะလက်တွေ့ကြိုးစားကြဖို့ဆရာအားလုံးကိုလေးစားရှိခင်ဆိုအားပေးပါเนาะအဲ့တော့အားလုံးကဲဟုတ်ပြီအဲ့တော့ဒီမှာဆရာ power point နဲ့အရင်တစ်ပတ်ကကြံသွားတဲ့အပိုင်းလေးတွေကိုဆရာတို့ဒါဒီနေ့လေးစားရှိခင်ဆိုတာတင်ပြပေးပါမယ်အဲ့တော့ဒီပထမပွဲမှာဆရာဒီ0 to hero ဖြစ်အောင်ဘယ်လိုကြိုးစားသလဲပေါ့เนาะဘယ်လိုကြိုးစားသလဲဆိုတော့အရင်ဆုံးဆရာတို့အားပေးချင်တာကလူမာအရေးကြီးတဲ့မမြင်ရတဲ့စိတ်ပိုင်းကအရေးကြီးတယ်အဲ့တော့မြင်ရတဲ့အသီးပွင့်ကိုဆရုကြည့်တာထက်မမြင်ရတဲ့နော်ရေတောင်းမြစ်ကခိုင်မာဖို့ရေတောင်းမြစ်ကအရေးကြီးဆုံးပဲတော့မြင်ရတဲ့အရာကိုမြင်ရတဲ့အရာကိုအာရုံစိုက်ထားထက်မမြင်ရတဲ့ရေတောင်းမြစ်ကိုအာရုံစိုက်ဖို့အားပေးခြင်းနော်ဟိုလူတွေကမြင်ရတဲ့အသီးပွင့်ဟာဘလောက်အောင်မြင်တယ်ဘလောက်တိုးတက်တယ်ပေါ့အဲ့ဒါကမြင်ရတဲ့အစိပ်ပိုင်းအော်ဆရာအနေနဲ့ကတော့မမြင်ရတဲ့အစိပ်ပိုင်းကပိုအရေးကြီးတယ်နော်အမြင့်ကြီးတွေခိုင်မာနေတော့အပင်ကအကြီးဖြစ်နေတာနော်အသီးပွင့်တွေဒီခိုင်မာနေတာအဲ့ဒီတော့ဒီခိုင်မာစွာဆရာအနေနဲ့အားပေးချင်တာတော့ကိုယ့်ရဲ့မမြင်ရတဲ့ရေတောင်းမြစ်ကိုဆွဲဆွဲမြဲမြဲဆုပ်ကင်ထားဖို့အရေးကြီးပါနော်အဲ့တော့ 0 to hero ကိုယ့်ဘဝမှာမအောင်မြင်ဖို့အတွက်လို့ပြောရင်ပေါ့အားလုံးပေါ့နော်ကိုယ့်ရဲ့နော်အရင်ဆုံးခံယူချက်ထားမှာကမိသားစုတွေအတွက်စတောင်းယူခိုင်မာတဲ့ကိုယ့်ရဲ့ယေရှုတရားရေတောင်းမြစ်ပေါ့နော်လောကမှာဆရာရှာဖွေတွေးရှိထားတဲ့အရာကတော့ယေရှုတရားအကြီးဆုံးပဲအဲ့တော့ဟုတ်ပြီယေရှုဆက်မယ်ဆိုတော့စိတ်ကိုအရင်ဆုံးစမှုနော် Facebook ဖွဲ့လျော Zone ဖွဲ့လျော်အပေးချင်တာအဲ့တော့ဘဝမှာလက်တွေ့ပေါ့နော်ကိုဘုံကတခုအောင်မြင်ဖို့အတွက်လို့ပြောရင်အဲကိုကယေရှုဆက်မယ်အရင်ဆုံးစမ်းတာနံပါတ်1ကမိသားစုတွေရှိတယ်နော်ကိုယ့်ရဲ့မိဘ2ပါးရှိမယ်ပြီးရင်ကိုယ့်ရဲ့မိသားစုဝင်တွေရှိမယ်ယေရှုရှိခဲ့တဲ့ပုံကိုဒီအားလုံးကိုမိသားစုဝင်တဲ့တရားဒီလူတွေအတွက်ငါအလုတ်ပြန်လုတ်ပေးမယ်ဆိုတဲ့ခံယူချက်ကရေးကြည့်တယ်။အဲ့ဒါတကယ်ကြီးမားတဲ့ရေတောင်းမြေပဲ။အဲ့ရေတောင်းမြေကြီးရင်ကြီးသလောက်ကလူကအယမ်းကြိုးစားလာလိမ့်။နော်ဆိုတော့အဲ့တော့ဆရာတို့အားပေးချင်တာတော့အဲ့တော့နံပါတ်1ကတော့မိသားစုအတွက်ကိုဘလောက်တာဝန်ယူမလဲ။အဲ့ဒီစိတ်ယေရှုတရားစိတ်ကိုဆရာတို့အားပေးတယ်။နောက်ဒုတိယအားပေးတာကနော်ကို့မှာတာဝန်ယူထားတဲ့ဥပမာကမ္ပဏီရှိမယ်။ဥပမာမန်နေဂျာတွေဆိုလဲကို့ရဲ့နော်ကို့အောက်မှာဝန်ထမ်းတွေရှိမယ်။မကုံမီပိုင်ခြင်းဆိုလဲကိုယ့်ရဲ့ဝန်ထမ်းတွေဖောက်တယ်ဒီအတွက်တာဝန်ယူရဂျေဇုရှိတယ်။နောက်ဆရာတွေ့ဘူးတဲ့ဥက္ခရာကြီးတွေအောင်မြင်တဲ့တထေးကြီးတွေထဲမှာဥက္ခရာကြီးတွေဆိုရင်နေတိုင်းသူကဂျေဇုတင်ပြီးတော့မေတ္တာပို့ပြီးမှထမင်းစားတယ်။အဲဒီလိုအကျင့်တွေတွေ့ရတာပေါ့နော်။ဒါကြောင့်ဒီအောင်မြင်ဖို့အတွက်လို့ပြောရင် 0 to hero life ကိုလူတိုင်းကပြောင်းလဲခွင့်ရှိတယ်။သို့တော့ခုနကဆရာပြောတဲ့ဂျေဇုတရားနဲ့လူတွေကိုကူညီရမယ်ဂျေဇုဆက်အလုတ်လုတ်ပေးရ။အဲ့ဒီတော့ဆရာကကမ္ပဏီမှာဆိုလဲကမ္ပဏီမှာဂျေဇုတရားမှာကိုယ့်ရဲ့ကမ္ပဏီပိုင်ရှင်
တော်မကိုကကုမ္ပဏီလုပ်ငန်းရှင်ဆိုလဲကိုဝန်ထမ်းတွေကိုကျေးဇူးတင်ရမယ်ဒီလူတွေအတွက်အလုပ်လုပ်ရမယ်ဖောက်တယ်တွေသူတို့ရှေ့ရရတဲ့ငွေနဲ့ကိုကချမ်းချမ်းသာသာဖြစ်လာတယ်အဲ့ဒီတော့ဆရောကအားလုံးသောရတဲ့ငွေနဲ့ကိုကချမ်းသာကြွယ်ဝအောင်မြင်လာမှာဖြစ်တဲ့အတွက်ဒီဖောက်တယ်ကိုကျေးဇူးတင်ရဥပမာကိုက0 like ဖြစ်နေတယ်ကိုလိုချင်တာ hero like သိန်းပေါင်း1000ပေါ့1 million လိုချင်တယ်ဒီ1 million ဒီပတ်ဝန်းကျင်ရပဲရအဲ့ဒီတော့ပတ်ဝန်းကျင်ကိုကျေးဇူးတင်ရမယ်မေတ္တာလေးပို့ရဟုတ်တယ်လေသိန်းပေါင်း1000ဆိုတာကို့မှာမရှိတဲ့ငွေအပြင်ကနေရောက်လာအဲ့ဒီတော့ဒါဒီကျေးဇူးတရားအရာလူတွေကိုကျေးဇူးတင်တယ်ကျေးဇူးဆက်မှာရဟုတ်တယ်နော်အဲ့တော့လူများများကိုကိုကကျေးဇူးတင်တော့အဖြစ်အလုပ်လုပ်ပေးမယ်ဟဲ့ဆိုရင်ဒီငွေတွေအားလုံးကို့ရှိရောက်လာမှာပဲအဲ့အဲ့လိုမျိုးစိတ်ဓာတ်နဲ့အလုပ်လုပ်ပါကမ္ပဏီတွေနောက်ပြီးတဲ့အခါမှာ society ကိုလည်းအဲ့ဒီစိတ်နဲ့အလုပ်လုပ်ပါတနေငံတော့အများကြီးပဲနော်တနေငံလုံးမှာဆိုတော့ကုညင်ကုညင်နိုင်တဲ့လောက်ကို့ကိုပြန်ကုညင်မဲ့သူတွေအများကြီးကုစုရဲ့သဘောပေါ့နော်ကုစုရဲ့သဘောပဲကို့ကိုကုညင်ကုညင်နိုင်တဲ့လောက်ကလောကကြီးမှာအောင်မြင်မှုတွေကကို့မှာအများကြီးရှိနိုင်တယ်အဲ့တော့ပတ်ဝန်းကျင်ကိုလည်းကုညင်ပါမှလူပေါင်း1000လောက်ကိုကုညင်နိုင်ရင်တေချာနဲ့သိန်းပေါင်း1000နဲ့ရှိတော့ပြန်ရမှာပဲပတ်ဝန်းကျင်နဲ့ပတ်သက်ပြီးလူပေါင်း1000နဲ့ရှိအတွက်ကိုကုညင်လိုက်ပါဒါဆိုရင်ဆိုတော့အဖြစ်လူတိုင်းကအောင်မြင်မှာဖြစ်ပါနောက်ဆုံးကတော့ကိုယ့်ရဲ့နိုင်ငံမှာအခက်အခဲတွေကြုံနေတယ်၊ကုညီဆောင်ရနိုင်တယ်ဆိုလို့ရှိရင်နိုင်ငံမှာခေါင်းဆောင်တွေအထိဖြစ်လာနိုင်တယ်။အဲဒါမျိုးပေါ့နော်။ဒါကြောင့်ဆရာအနေနဲ့အားပေးချင်တာတော့လူတွေမြင်ရတဲ့အသည့်အပွင့်တွေအောင်မြင်ဖို့အတွက်တကယ် hero light တစ်ခုအောင်မြင်တဲ့ဘဝတစ်ခုဖန်တီးဖို့ဆိုရင်နော်ကိုယ့်ရဲ့ရေတောင့်မြစ်ကကြီးမားနေမှာရဲ့။ခိုင်မာတဲ့ရည်ရွယ်ချက်၊ရည်မှန်းချက်၊ဂျေဆုဆက်ရှင်ဂျိုးပန်းအားထုတ်ရှင်းနေသည်ကြီးမြတ်နေတယ်ဆိုရင်လူတိုင်းလူတိုင်းအောင်မြင်မှာဖြစ်ပါ။ဒါကြောင့်ဆရာတို့ဒီအောင်မြင်ဖို့အတွက်လို့ပြောရင် 0 to hero light တခုကိုဖန်တီးကျင်နေဆိုရင်တာဝန်ယူမှုတာဝန်ခံမှုဒါတွေရေးကြည့်တယ် accountability ကိုလူဘလောက်ကိုတာဝန်ယူမလဲကိုတာဝန်ယူထားသလောက်ကိုဘဝကြီးမြတ်နေလိမ့်မလူ100လောက်ကိုတာဝန်ကျေတယ်ဆိုတေချာတဲ့အဲ့လူသည် level တခုမှာမြင်မားနေတယ်တေချာတဲ့လူ1000အတွက်သူတာဝန်ကျေတယ်ဆိုရင်အဲ့လူသည်ပိုးပို့ပြီးတော့မြင်မားတဲ့ခေါင်းဆောင်ဖြစ်နေလိမ့်တေချာတဲ့လူပေါင်း1000နဲ့ရှိတန်းနဲ့ရှိအတွက်ဆိုရင်တေချာတဲ့ကြီးမြတ်တဲ့ခေါင်းဆောင်ဖြစ်နေလိမ့်အဲ့တော့ကိုဘလောက်လူတွေကိုတာဝန်ယူထားသလဲပေါ်မူတည်ပြီးတော့ကိုယ့်ရဲ့ကြီးကျယ်အောင်မြင်ခြင်းသည်တည်းအချိုးကျ။ဒါကိုဆရာအနေနဲ့လေးစားဆိုအားပေးခြင်း။ဒါကြောင့် accountability အရေးကြီးတယ်။ responsibility တာဝန်ကျေအောင်ကြိုးပမ်းမှုအရေးကြီးတယ်။နောက်အရေးကြီးတယ်ရိုးသားမှလူကအောင်မြင်တယ်။သူကရိုးသားဖို့လိုတယ်။လောကကြီးကချိန်ဝင်လိုပဲလူဘလောက်ရိုးသားသလဲကိုသူ့ကိုပြန်အကျိုးပြုဖို့အတွက်လောကကြီးကလည်းဒါဆရုပ်အားဖြင့်ချိန်ဝင်လိုပဲချိန်ပေးနေတယ်။အဲ့တော့ရိုးသားမှရကိုဘလောက်စေတနာမေတ္တာစင်ကြယ်တယ်လေယူသားတယ်လေအဲ့ဒီပုံမှာလူကပြန်အောင်မြင်နိုင်ဟုတ်ပြီနော်ဆိုလို့ကျန်တာအဲ့တော့ဒီနေ့အားပေးကြတာကိုကယူသားဖို့လေလို့နောက်ဆုံးကတော့အရေးကြီးတယ်ဟိုခဏတာလူတွေနဲ့ပတ်သက်ပြီးကောင်းနေလို့မရအောင်လူတော်လူကောင်းဆိုတာထာဝရအမြဲတမ်းကောင်းတဲ့လူတော်လူကောင်းဖြစ်ရ sustainability ကိုထိုင်ရတစ်နှစ်နှစ်နှစ်လောက်ကောင်းနေတာမျိုးမပြီးဘူးဟုတ်ပြီနော်ဥပမာဘဝအဆုံးသတ်ပေါ့ဘဝအစမှာတော့ကောင်းနေဆိုလို့ကျန်တာကအဆုံးသတ်မှာနော်တမိုင်းရမလှဘူးဆိုလို့ရှိရင်အထိပ္ပယ်မဲ့သွားပထမအဆင့်မှာဥပမာ7တန်းတက်တယ်လို့ပေါ့အမှတ်အရန်ကောင်းတယ်7တန်းမှာနောက်ဆုံးစာမွေးပွဲကျသွားတယ်ဆိုအထိပ္ပယ်မဲ့ဒါကြောင့်အများတိုင်းကောင်းနေရဒါကြောင့်တီလာဆိုတာထိန်းရဆို sustainability ပဲရည်ရှိထိန်းထားရမယ်နော်ဒါကြောင့်ဆရာအနေနဲ့အားပေးချင်တာကအလုပ်တိုင်းမှာအဓိကတော့ ARTS နဲ့ကြိုးစားမှကိုယ့်ဘဝတည်တကယ့်ကိုခံယူချက်အရေးကြီးတယ်နော်ဘာကြောင့်လဲလို့ပြောရင်အောင်မြင်တယ်ဆိုတာခံယူချက်နဲ့ပဲဆိုင်တယ်နော်ဥပမာနိုင်ငံမှာနော်အဲခက်ခဲခြင်းလွယ်ကူခြင်းဆင်းရဲခြင်းရှမ်းသာခြင်းနဲ့မဆိုင်လူတဦးချင်းစီရဲ့ခံယူကြိုးပမ်းချက်ကနံပါတ်1ဖြစ်တယ်ဟုတ်တယ်လीအဲ့ဒီခံယူကြိုးပမ်းချက်ပေါ်မူတည်ပြီးတော့ပဲမိသားစုတွေထဲမှာတယောက်ကဆင်းရဲပြီးကြံခဲ့တယ်တယောက်ကရှမ်းသာသွားတယ်ဆိုတော့သူခံယူချက်ကြောင့်နော်ကုမ္ပဏီတွေထဲမှာအတူတူပဲတက်လာတယ်ကုမ္ပဏီဝန်ထမ်းဘဝနဲ့ကြံခဲ့တယ်တချို့ကယာတို့ကြီးပန်းကိုရောက်သွားတယ်ဆိုတော့သူရဲ့ခံယူကြိုးပမ်းချက်နဲ့ပဲဆိုင်အဲ့တော့ 0 to hero ဆိုတာခံယူကြိုးပမ်းချက်ပေါ်မူတည်ပြီးတော့လူကအများကြီးပြောင်းလဲသွားနိုင်နော်ဒါကြောင့်ဆရာအနေနဲ့အားပေးချင်တာတော့ကိုယ့်ရဲ့ခံယူကြိုးပမ်းချက်အရင်ရေးကြည့်ပါနော်ဒါလေးနဲ့ဥစွာ0 to hero စိတ်ဓာတ်ကိုအရင်ဆုံးကိုယ့်ရဲ့ရေတောက်မြင့်ကိုခိုင်မာစွာတိဆောက်ကြဖို့ဥစွာလေးလေးစားရှိခင်ဆိုအားပေးတယ်ဒါလေးတစ်ချက်နော်ဟုတ်ပြီအဲ့တော့နောက်တစ်ပိုင်းအနေနဲ့ဆရာကဒီနေ့ဒါလူတော့နည်းနည်းဆုံလာပြီပေါ့နော်လူတော့နည်းနည်းဆုံလာပြီဆိုတော့ဒါဒုတိယပိုင်းအဲ့ဒီကတော့ဟိုပေးသက်တွေအများကြီးလာပေးတာကျေးဇူးတင်တယ်အဲအဲ့ဒီကတော့နော်ဟိုလူ100လောက်ကြွားလဲပြောတယ်အဲနော်စီရိုနာကိုအဲ့တော့ကြွပေးကြတာလဲကျေးဇူးအရင်တင်ပါတယ်အဲ့နေရာလဲဟိုဆရာအချိန်ရတော့45မိနစ်တနားရီလောက်တော့ဟောခြင်းတယ်တိုးတော့အခမ်းအနားအစီအစဉ်တွေများတာဖြစ်တဲ့အတွက်ပေါ့နော်ဒါဒီနေ့ကတော့ဒုတိယပိုင်းနဲ့ဆက်ပြီးတော့ပြန်ဟောခြင်းဖြစ်ပါတယ်နော်အဲ့တော့ဟို join ပေးကြတာကျေးဇူးတင်ပါတယ်ပြီးရင်ဆရာ lucky draw တွေအဲကန်ဆယ်မဲ့စီစဉ်ပေးသွားဖို့ရှိပါတယ်ကြံနေတဲ့ lucky draw တွေပေါ့နော်ဟိုရှယ်5သိန်းတန်တစ်ခုကြံသေးတာရှိတယ်အဲနောက်ဆရာတို့ဒီ
အဲကုမ္ပဏီအဖွဲ့အစည်းတွေကနေပေးထားတဲ့ gift set တွေကြံပါသေးတယ်เนาะနောက်အမီးရဆိုင် gift set လေးတွေเนาะဒါလေးတွေနဲ့ဆိုတော့ lucky dollar season ပေးသွားပါမယ်โอเคအဲ့တော့ခံယူချက်အရေးကြီးတယ်เนาะခံယူချက်ကဆိုတော့နံပါတ်1အရေးကြီးတယ်ဆိုတော့ဒါလေးနဲ့ဥစွာလေးအားပေးစင်နောက်တစ်ခုကအရေးကြီးတာဟိုလူတိုင်းကအောင်မြင်မှုကိုဆိုတော့ဖန်တီးနိုင်ဒါပေမဲ့ဘာလိုလဲဆိုရင်ကမ္ဘာမှာသူ့သေသနာပြုထားတယ်ကိုယ့်ရဲ့ network အဆက်အသွယ်လိုတယ်เนาะဆရာဟိုရက်ကပဲ YouTube မှာတင်ထားတယ်အဆက်အသွယ်တိုးလေလေနော်ကြော်ဟာချမ်းသာလေးလေနောက်ဝက်နဲ့နောက်ဝက်ဓာတ်ရအရှုချက်နောက်ဝက်အဆက်သွယ်နဲ့ဓာတ်ရအရှုချက်နော်အဆက်သွယ်များရင်ကြော်ဟာချမ်းသာအဲ့တော့ဆရာအကြံပေးချင်တာကကို့ဘဝမှာအောင်မြင်တိုးတက်ဖို့ဆိုရင်ပထမအရင်ဆုံးလောက်ရမှာဒီအဆက်သွယ်အရင်လောက်ရတိုင်းနေသားကြီးတွေနဲ့အဆက်သွယ်စီးပွားရေးလုပ်ငန်းတွေနဲ့အဆက်သွယ်အဲ့တော့ဆရာအကြံပေးချင်တာ၅ချက်ပေါ့နော်ဒါကဘာမှလဲသူ့တည်တနာပြုပါလေအဆက်သွယ်ကြီးမားသွားရင်အောင်မြင်သွားတယ်တွက်ကြည့်လေဟိုကို့ဘဝတစ်ခုကိုဘဝကိုဝင်းရံရှံရံကြည့်လိုက်ကိုလက်ရှိတည်တဲ့လူဦးရေကိုနဲ့တွဲလုံးမဲ့လူဦးရေကိုပတ်ဝန်းကျင်เนาะနာမည်ကြီးတဲ့သူတွေအောင်မြင်တဲ့သူတွေတနိုင်ငံလုံးကလူတွေနဲ့အလောက်တူတူတွဲလုံးနိုင်တဲ့နေ့တွက်ကြည့်လိုက်ကိုဘဝကြီးဒီကြွားချမ်းသာသွားမယ်เนาะကိုဘဝကြီးပြည့်စုံသွားမယ်ဒါတွက်ကြည့်လို့ရเนาะအဲ့တော့ဒါကြောင့်ကိုရဲ့ကြွားချမ်းသာခြင်းကိုလိုခြင်း business မှာ network လုပ်နေရเนาะဆရာဆိုမျိုး30လောက်တော့ရတယ်မျိုးပေါင်းများစွာရောက်လုပ်ငန်းရှင်တော်တော်များများနဲ့ရင်းနှီးအောင်လုပ်ရတယ်နော်အဲ့တော့ပထမဆုံးလောက်ရမှာဒီကိုအဲ့လိုလမ်းပြပေးမဲ့ professional တီရှာတွေကိုတင်ပေးမဲ့ဆရာသခင်တွေကိုမှရှိရနော်ကိုတင်ပေးမဲ့ဆရာသခင်တွေနော်ဆရာတွေကိုမှရှိရမယ်ဆရာသခင်တွေပေါ့နော်ဆိုလိုချင်တာအဲ့တော့ကိုကစရောကဆရာသခင်တွေဆိုတော့အဖြစ်ရှိဖို့လိုတယ်နော်ဒါမှဒီလူတွေရဲ့ဆရာသခင်တွေရဲ့လမ်းပြမှုနဲ့အကြံဉာဏ်တွေနဲ့အောင်မြင်မှုเนาะလှုပ်ဝက်ချက်တွေကိုကိုကသိရှိပြီးတော့မှဒါအောင်မြင်နိုင်အောင် 0 to hero light ကိုဖန်တီးနိုင်မှာဖြစ်တယ်။ဒါကြောင့်ဆရာသခင်နေရှိရ။ဟောဆရာတို့ဆိုရင်တော့စာအုပ်တွေလည်းပို့ဖတ်တယ်ဆရာမျိုးစုံကိုတပည့်ခံတယ်။ဟိုနိုင်ငံခြားထီလည်းသွားပြီးတော့တပည့်ခံပြီးတော့အာသင်တန်းတွေတက်တယ်ထိုင်းလို့စင်ကာပူလို့မှအဲ့လောက်ထိ professional တီရှာတွေ level အသီးသီးမှာထူးချွန်နေတဲ့သူတွေเนาะအဲ့လူတွေရဲ့ပညာတွေကိုလိုက်ပြီးတော့လေ့လာစေဖို့တယ်။ဥပမာ millionaire အဲ့တော့ဖြစ်ရှင်တဲ့အတွက်တန်းကြွတထေးဘောကဘလူဖန်ဒီလေစင်ကူမှာတန်းကြွတထေးတန်းတန်းတော့တယ်။မထိုင်းပါဆိုရင် leadership ပေါ့ခေါင်းဆောင်မှုတန်းတန်းအဲအဲ့မှာတော့တယ်ခေါင်းဆောင်မှုတွေဘလူလုတ်တယ်လေဒီလိုဆရာကဆရာတွေပြည်တွင်းမှာလည်းရှိတယ်ပြည်ပမှာလည်းရှိတယ်အဲ့တော့ဆရာတွေများစွာလိုက်ရှာဟုတ်တယ်နော်ဒါနံပါတ်1တစ်ချက်ရေးကြည့်နောက်ကအဲ့နောက်ကရသွားရင်သူကအောင်မြင်တယ်နောက်တစ်ချက်ရေးကြည့်တာကဆရာကကိုယ့်ရဲ့နော်အဲ့နိုင်ငံတကာအဆက်အသွယ်တွေကိုပါရှာဖို့လိုတယ်နော်အောင်မြင်တယ်ဆိုတာနိုင်ငံတကာရဲ့အခုနီးလန်းတော်တော်များများနဲ့အောင်မြင်တာတွေ့ရဥပမာဆရုဆိုရင်တော့ franchise ယနေ့အောင်မြင်တဲ့သူတွေ share နောက် public company ထောင်းတယ်ဟုတ်ပြီနော်ဆလို့ကျင်တာအာတချို့ဆိုရင် distribution နဲ့အောင်မြင်တယ်ဒါအားလုံးကကဘာမှာအောင်မြင်ခဲ့တဲ့နီးလန်းတွေပဲဖြစ်တယ်အဲ့တော့ဒီလိုကဘာမှာအောင်မြင်နေတဲ့နီးလန်းတွေကိုထူးချွန်ကျွမ်းကျင်လုပ်နိုင်တဲ့သူတွေနဲ့အဆက်အသွယ်ကိုလုပ်အောင် international partner တွေလည်းထား international partner တွေပါထားဟုတ်ပြီနော် international partner တွေဒါတွေကိုလည်းဆရာအဖြစ်ထားဖို့လို့ရှင့်ပိုကောင်းတော့မနိုင်ငံခြားနဲ့ဆက်သွယ်လုပ်တယ် Alibaba ဆိုရင်တော့မှနော်ဂျမ်းမှာ Alibaba ကိုတိဆောက်တုံးอ่ะဆိုရင်တော့မှဒါဂျပန်ဘက်ကနေတိမ်မောင်းတထောင်လောက်စ investment ရ American ဘက်ကနေတိမ်မောင်းတသိန်း investment ရအဲ့တော့မှ तू အောင်မြင်လာအဲ့တော့မှ तू အောင်မြင်လာနိုင်ငံတကာဆက်သွယ်တွေ तू ရတော့အဲ့ဒီအချိန်မှာအောင်မြင်လာဆရာတငယ်ချင်းတယောက်ရှိတယ် तू လည်း0 to hero ပဲဒါပေမဲ့ तू ကနိုင်ငံခြားကတိမ်မောင်းတထောင် investment ရတော့အဲ့မှာ तू လည်းအောင်မြင်လာအဲ့ international partner တွေစဉ်းစားဖို့လိုတယ်။နိုင်ငံတကာမှာရှိရယ်နော်အဆက်အသွယ်တွေဟိုအောင်မြင်မှုတွေအားလုံးကရှိနေ။ဒါကြောင့်နိုင်ငံတကာအခွင့်အလမ်းတွေအဆက်အသွယ်တွေကိုလည်းဆရုပ်ရှာကြဖို့လိုတယ်။အဲ့ဒါစူးစမ်းမှရ။နော်ဆူတောင်းနေလို့မျိုးစူးစမ်းချက်။နောက်တစ်ခုအရေးကြီးတာ business leader တွေများများနဲ့တွေ့ရ။တော့အောင်မြင်ခြင်းရင်ကိုယ့်လိုအောင်မြင်တဲ့သူတွေ business leader တွေနဲ့ပတ်သက်ပြီးတော့လည်းဆရုပ်အားဖြင့်စဉ်းစားဖို့လိုတယ်။ business leader တွေ။နော်အဲ့တော့ business leader တွေမှာအခွင့်အလမ်းတွေအများကြီးရှိတယ်။နော်ကိုယ်လက်တွဲခေါ်နိုင်တယ်သူတို့နဲ့အလောက်ကိုင်းနေပါတနာရှစ်အများကြီးလုပ်နိုင်တယ်အဲ့အတွက် business leader တွေများစွာနဲ့လဲကိုကရင်းနှီးပို့ကောင်းတယ်အလောက်ကိုင်းနေအများကြီးရတနိုင်ငံလုံးမှာစီးပွားတွေအများကြီးလုပ်လို့တိုးရှက်လို့ရနော်ကိုလိုပါတနာတူတွေပါတနာတူပါတနာလုပ်လို့ရ B2B တွေအများကြီးလုပ်လို့ရဒါကြောင့် business leader များနဲ့လဲသိရင်သူတို့ရှိရလှုပ်ဝှက်ချက်အတွေ့အကြုံအဆက်အသွယ်အကုန်မျိုးစုံတနိုင်ငံလုံးတိုးတယ်နော်အကျိုးတူလုပ်လို့ရအဲ့ဆို business leader တွေနဲ့လဲသိရင်သူတို့က0 to hero life ဖြစ်ဖို့လွယ်ကူပါတယ်အဲနောက်ဆုံးရေးကြည့်တာတော့ဆိုတော့နိုင်ငံမှာတကယ်ကိုနာမည်ကြီးအောင်မြင်နေတဲ့ nationwide influencer တွေနဲ့လည်းသိရင်ပိုကောင်းတယ်နာမည်ကြီးတဲ့သူတွေနဲ့သိရင်လူကပို့ပို့ပြီးတော့ကိုယ့်ရဲ့
เนาะโอ้กูก็แลกูโกไดปรอกผิดตัวนะပြီးတဲ့အခါမှာကိုယ်လည်းပို့ပြီးတော့ trust record ပို့ကြည့်လာဒါ nationwide influencer တွေမြန်မာနိုင်ငံမှာအများကြီးရှိတာနာမည်ကြီးတဲ့သူတွေနဲ့ကိုကနော်ရင်းနေတယ်ဆိုရင်အလုပ်တွေလည်းအများကြီးတွဲလို့ရတယ်ဒါကြောင့် nationwide influencer တွေနဲ့လည်းတင်ပို့ကောင်းပါနောက်ဆုံးရေးကြည့်တာတော့အသင်းဖွဲ့စည်းတွေဝင်အသင်းဖွဲ့တွေမှာအောင်မြင်နေတဲ့သူအများစုကအသင်းဖွဲ့တွေမှာစုနေကြနော် CY ဆို CY အသင်းဖွဲ့တွေမှာတကယ် CY great great man တွေကြီးပဲအောင်မြင်နေတဲ့နေပြည်တော်လူတွေဆိုရင်သူအသင်းဖွဲ့နဲ့သူနေကြတာတွေ့ရနော်ဒါကြောင့်အဲ့တော့ဆရာအနေနဲ့အားပေးချင်တာကတော့ကိုယ့်ရဲ့ 0 to hero line အောင်မြင်ဖို့အတွက်လို့ပြောရင် network ကပထနာဖြစ်တယ်။အရင်ရေးကြည့် network ကိုမြန်မြန်ရှင်း။เนาะအဲ့တော့ဒီနေ့ကစပြီးတော့ဆရာအားရင် network လောက်ပါ။ဥမာကို Facebook မှာရှိတဲ့လူလေး 5-60 ယောက်အယောက်100လောက်နဲ့ပဲပတ်ရှာလဲလှည့်ပြီးတော့လုပ်နေမဲ့အစား။เนาะကိုသွားခြင်းနဲ့ရည်မှန်းချက်ကိုကိုရည်မှန်းချက်ကိုသွားခြင်းနဲ့ရည်မှန်းချက်ကိုတွဲလုပ်နိုင်တဲ့လူတွေနဲ့ပို့ပြီးတော့ရေးကြည့်တယ်။မဆရာဆိုရင်ဒါယူသားစွာဝန်ခံရရင်ဆရာသွားကျင်တဲ့ရည်မှန်းချက်ကကြီးတယ်ကြီးတာဖြစ်တဲ့အတွက်ဥမာဆရာရဲ့ဇာတိဆရာလက်ပတာတက်လာတယ်ဟုတ်ပြီနော်အဲ့တော့2010လောက်ကနေဟုတ်ပြီလက်ပတာမှာရှိတဲ့သူတွေနဲ့ဆရာအလုပ်တွဲလုပ်လို့ဆရာရည်မှန်းချက်ကိုမရောက်နိုင်အဲ့ဒီအတွက်ဆရုစင်ကိုထွက်ပြန်လာတဲ့အခါပသိမ်တိုင်းဒေသကြီးမှာအလုပ်လုပ်ကြည့်တယ်အဲ့ဒီအနေမှာအောင်မြင်တော့မှဆရုရန်ကုန်မှာအရှိရှာဒီလိုနဲ့ကိုယ့်ရည်မှန်းချက်ကိုရောက်စေနိုင်သော environment တွေကိုပြောင်းပြောင်းပြီးနောက်ဝက်လောက်ပါအကိုတိတဲ့နောက်ဝက်လေးနဲ့ပဲတတလုံးအလုပ်လုပ်မယ်ဆိုရင်တေးကြတယ်ဆိုတော့အောင်မြင်ဖို့လူတစ်ယောက်အောင်မြင်ဖို့အတွက်ကမဖြစ်နိုင်နော်ဆိုလိုချင်တာကဥမာတငါဥပမာလို့ပေါ့နော်အာ तू ကရှောင်းထဲမှာပဲငါးချာဖို့ကြိုးစားနေဒီရှောင်းထဲမှာငရံလေးလောက်နဲ့ပဲ तू တပွားလုံးအချိန်ကုန်သွားအဲ့ဒီအတွက်မြစ်ထဲကိုထွက်ဒါမှဆရုကငဒန်းနေပါလေဆရုအဖြစ်ဖမ်းလို့ရငရံထက်ကြီးမားသောငါးတွေအဲ့ဒီထဲမှာဒါမှနောက်ဝက်ရကိုရဲနဲ့တော့ရှိတ်ဆက်မိမယ်အဲ့ဒီထက်ကြီးတဲ့ငမန်းတို့ဝီလာငါလို့ဖန်းကျင်တော့ဟိုပင်လေတွေကိုထွက်มาရအဲ့လိုအဆင့်ဆင့် network ကိုဆိုတော့အဖြစ်ကြီးမားစွာကွန်ရက်ရှိတ်ဆက်ဖို့လိုအပ်နော်အဲ့တော့ဒီအောင်မြင်ဖို့အတွက်လို့ပြောရင်ကိုယ့်ရဲ့ network line ကိုချက်ထွင်မှာ level တွေချက်ထွင်မှာဟုတ်ပြီနော်ဆိုလိုချင်တာမြင်မားတဲ့အဆင့်အဆင့်တွေကိုဆက်သွယ်ပါဒါဆိုရင်တော့ဆိုလို0 to hero line ဖြစ်ဖို့အတွက်ဧကမုတ်ရှာဖြစ်နိုင်မှာနော်ဒါလေးနဲ့ဆရာအနေနဲ့အားလုံး0 to hero seminar နဲ့ပတ်သက်ပြီးတော့ဒါဒုတိယတစ်ပိုင်းမှာအော်ပထမပိုင်းဒုတိယပိုင်းဆိုတော့เนาะအမျိုးပြန်ဆက်ကြည့်ပေါ့ပထမပိုင်းမှာဘာတွေဟောခဲ့လဲအဲဒုတိယပိုင်းမှာဘာတွေခုဆက်ဟောလဲဆိုတော့အဲ့ဒါအမျိုးပြန်ဆက်ပြီးတော့ပဲကြိုးစားကြအောင်ပေါ့เนาะဆိုလို့ကျန်အဲ့တော့ဒါလေးနဲ့ဆရာအနေနဲ့အဲလေးစားရှိခင်ဆိုတော့အားလုံးကိုအားပေးပါတယ်เนาะ Facebook အဖွဲ့တွေရောမင်္ဂလာပါ Facebook အဖွဲ့တွေရောအဆင်ပြေရလား line တွေပါတယ်เนาะအားလုံးမင်္ဂလာပါမင်္ဂလာပါเนาะ Facebook အဖွဲ့တွေလည်းမင်္ဂလာညာချမ်းမှာကျေးဇူးတင်ပါတယ်เนาะမဆန္နာတို့ဟုတ်ပြီကျေးဇူးတင်နေဟုတ်ပြီအဲ့တော့ဇုံအဖွဲ့တွေလည်းအဆင်ပြေလားဆုံးဖွဲ့တွေအဆင်ပြေလားအခုထိเนาะအဆင်ပြေတယ်เนาะဟုတ်ပြီဟုတ်ပြီဟိုကြာငြိမ်ပြီးတော့ဆရာအရှိရနေပြီးတော့တက်ကြွဆိုတာ0 to hero light တွေဖြစ်ကြဖို့အားပေးတာเนาะအဲအောက်ကလည်းနောက်ကလူတွေကလည်းတကယ်ကိုเนาะဟိုတကယ်ဖြစ်ဖို့လဲလိုတယ်เนาะဟိုတကယ်ကိုဘုရားတန်ဋိဌံရှာထားမှာရအဲတန်ဋိဌံရှာထားဖို့လိုတယ်เนาะဆရာဆိုရင်တော့လိလာတည်ယူမှုတိုင်းကိုအလေးထားတယ်လိလာတည်ယူမှုတိုင်းဒီကိုအတွက်ကဒါတကယ်ကိုယတနာမြေပုံနေပဲဟို keyword လေးတစ်ခုຢາတိုင်းမှာကိုယ့်အတွက်ကဘာကြောင့်လဲဆိုတော့အတွေ့အကြုံဟိုရှိတဲ့သူတွေဆိုရင်ဆရာပူကြိုက်တယ်။ဘာကြောင့်သူကိုယ်တိုင်ကစူးစမ်းခဲ့တာလဲ။အခုဆရာလည်းဒီလိုပဲဒါဆရာကိုယ်တိုင်စူးစမ်းခဲ့တဲ့တချို့လမ်းစဉ်တွေဖြစ်တယ်။အဲ့ဒီအတွက်ကဆရာကပူသေးကြတယ်ပူခိုင်းပါတယ်။ကိုယ်တွေ့ဖြစ်တယ်လေ။အတွေ့အကြုံအပြင်ဆရာတို့ကပူပြောရဲတယ်။ဒါသည်ဆရာအရန်ကိုထိရောက်စေသောနီလန်းတွေဖြစ်ပါ။နော်ဒါကြောင့်အားလုံးကလည်းပဲအဲ့တော့ Facebook ပေးတဲ့တွေရော Zoom ပေးတဲ့တွေရော YouTube ပေးတဲ့တွေရောအားလုံးကလည်းဒါကိုဆရာအပြင်ဒါစူးစမ်းကြဖို့လေးစားစွာနော်ဆရာအားပေးတယ်တိုက်တွန်းတယ်။နောက်ဒီကာလဖြစ်နေတာဖြစ်တဲ့အတွက်ဆရာတို့ကအဆင်မပြေမှုကိုနော်အဆင်မပြေမှုကိုအဆင်ပြေမှုကပဲနိုင်တယ်။ဆင်းရဲမှုကိုချမ်းသာမှုကပဲနိုင်တယ်။နေပါမှုကိုမြင်မားခြင်းကပဲနိုင်တယ်။နော်အဲ့တော့ဘာပဲဖြစ်လာဖြစ်လာသူ့ရဲ့ဆန့်ကျင်ဘက်ကိုရှာဆင်းရဲနေချမ်းသာတဲ့တက်ကိုပူရှာကြ။ပူလောင်နေဆိုရင်မေတ္တာတက်ကိုပူရှာကြ။နေပါတယ်ဆိုရင်မြင်မားတဲ့တက်ကိုပူရှာကြ။မဆရာဒီနေ့ဒါအားလုံးကျောင်းဝချမ်းသာရေးနဲ့ပတ်သက်ပြီးဘဝတွေအဆင်ပြေအောင်ကိုမိသားစုတွေကိုကံမဏီတွေကိုပတ်ဝန်းကျင်တွေအဆင်ပြေပါစေဒီစေတနာနဲ့ဒီ0 to hero light ကိုကိုတွေ့တချို့အကြောင်းအရာလေးတွေကိုပြန်ပြီးတော့မျှဝေခြင်းဖြစ်ပါတယ်။နောက်ဒါလေးနဲ့အားပေးပါ။ Okay အဲ့တော့အဲနောက်တစ် point အနေနဲ့ဆရုဒါကြံခဲ့တဲ့အပတ်ကနေဆရုဒါကြံသွားတဲ့အ point လေးတွေမှာဆရုနောက်တစ်ခုပြောချင်တာကကြံခဲ့တဲ့တစ်ပတ်ကဆရာပြောတာဘာလဲဆိုရင်ဂေဟာစနစ်တိဆောက်ဖို့ပြောတယ်။နော် CY ဆိုတာဂေဟာစနစ်ပဲ။ဟိုလူတွေကဒီဂျမ်းမာကိုတိတ်အားကြရတယ်ပေါ့နော်လူပုပ်ကိုတွေကိုတိတ်အားကြရတယ်မဟုတ်လူပုပ်ကိုအားမကြရနဲ့
အဲ့ဒီနောက်ွယ်ကလှုပ်ဝှက်ချက်ကိုအားကြလူပုဂ္ဂိုလ်ကအောင်မြောင်လုပ်လို့မရနော်စီးပွားရေးတစ်ခုအတော့၎င်းလှုပ်ဆောင်ဂျိုးပန်းချက်တစ်ခုအတော့၎င်းသူ့ရဲ့ဟောင်းလို့ခေါ်တဲ့နောက်ွယ်ကလှုပ်ခဲ့တဲ့ဂျိုးပန်းချက်ကပဲအောင်မြင်တာလူကအောင်မြင်တာမဟုတ်အလုတ်ကအောင်မြင်တာအဲ့တော့ဘလို့အလုတ်လုံးအောင်လဲဆိုတော့အလုတ်လုံးပုံလုံနည်းတွေကိုပို့ပြီးတော့နားလည်ရမယ်အဲ့လှုပ်ဝှက်ချက်တွေကိုရှာ0 to hero ဖြစ်တယ်ဆိုတာကဘာမှာဂျမ်းမာကအလီဘာဘာ hero ကြီးဖြစ်သွားတာเนาะအလီဘာဘာဆိုတဲ့လုပ်ငန်းစုကြီးကတကယ်ကို hero လုပ်ငန်းစုကြီးဖြစ်သွားဝန်ထမ်းပေါင်းတသိန်းဖြစ်သွားเนาะသိန်းပေါင်းတန်ပေါင်းဘီလီယံနဲ့ရှိပြီးတော့ investment ကြီးရအဲ့အဲ့ဒါကအောင်မြင်တာသူကဂျမ်းမာအောင်မြင်တာမဟုတ်သူ့ရဲ့လုပ်ငန်းစုနောက်က hero ဖြစ်သွားတယ်ဒါကြောင့်ဆိုတော့အောင်မြင်ချမ်းသာမလဲကြွားချမ်းသာမလဲဆိုတော့ဒီဟောင်းကိုလေ့လာပါဒါလေးနဲ့ဆယ်ရုပ်နေဖြင့်လေးစားချက်ခွင့်ဆိုတာဆိုတော့အားလုံးကို update လာကိုဘလို့ကြိုးစားရင်ရမှာလေဒီဟောင်းတွေကိုများများလေ့လာ။နောက်ဒါဆိုရင်ဆရာအဖြစ်အောင်မြင်ပါပါ။တေးကြပါလေ။ Okay အဲ့တော့နောက်တစ်ခုကဟိုအရေးကြီးတာကဒါကြောင့်ကိုကအောင်မြင်ဖို့အတွက်လို့ပြောရင် formula ရှိတယ်။ဆရာခဏနာပြောတယ်။နော်တန်းကျော်တတိတန်တန်းမှာလည်းဒီကိစ္စကိုပြောတယ်။ millionaire တန်တန်းနေဖွင့်လည်းဒါပဲပြောတယ်။ formula ရှိတယ်။ဟုတ်ပြီနော်။ကိုရဲ့လုပ်ငန်းမှာကိုရဲ့လုပ်ငန်းမှာဥပမာမြို့10မြို့လောက်ကိုရောက်နိုင်ရင်လူပေါင်း100လောက်ကိုဥဆောင်နိုင်ရင်နော်ထောက်ကောင်ဝင်ဆောင်မှုပေါင်း1000လောက်ကိုထုတ်ပေးနိုင်။သိန်းပေါင်း1000လောက်ကဧကံမှုရှာရတယ်။ဒါသူ့ရဲ့ formula ပဲ။နော်သူ့ formula ပဲ။ 0 to hero အောင်မြင်ခြင်းနဲ့လုပ်ငန်းတစ်ခုကိုတည်ဆောက်ဖို့အတွက်ဆိုရင်သူ့ formula ရဲ့မြို့ပေါင်းများစွာအဆက်အသွယ်လုပ်နိုင်အောင်။အဲ့တော့အဲ့မြို့တွေဆက်သွယ်မှာကို broad debt တွေကိုထောင်ကနန်းရှိထုတ်ရောင်းနိုင်အောင်။ဆက်သွယ်ချိတ်ဆက်ဝင်ဆောင်ရောင်းရှာနိုင်အောင်။အဲ့တော့အဲ့လိုမြို့ပေါင်းများစွာသွားဖို့အတွက်ကိုမတင်းလို့ခေါ်တဲ့အသင်းအဖွဲ့အစည်းတစ်ခုရှိရပြီးတော့မှဆိုတော့တိမ်ပေါင်းတောင်းတဲ့ရှိကိုကိုကခံနိုင်စွမ်းရရှိဟုတ်ပြီနော်သူက assistant ဂေဟာစနစ်တစ်ခုကအောင်မြင်လာအလီဘာဘာဆိုလဲဒီလိုပဲနော်မြို့ပေါင်းတော့မကောက်နိုင်ငံပေါင်းရာနဲ့ရှိတယ်သူ network လို့ဝန်ထမ်းက100တောင်မဟုတ်တော့ဝန်ထမ်းပေါင်းတသိန်းထီကိုရောက်သွားတယ်နော် material က1000တောင်မဟုတ်တော့ material ပေါင်းတန်းနဲ့ရှိပြီးတော့သူထုတ်လို့ဝန်ဆောင်ပေးနိုင်အဲ့တော့သိန်းပေါင်းကိုသိန်းပေါင်းသိန်းနဲ့သိန်းနဲ့ရှိပြီးတော့များစွာလက်ပတ်သွားတယ်ဟော။နော်ဒါသည်စရုပ် formula တွေပဲ။နော်ဒါသည် formula ပဲ။တကယ်စရုပ်အားပေးချင်တာကအလုပ်တစ်ခုလုပ်တဲ့အခါမှာဒီ formula အတိုင်းကိုရှက်ထွင်ပါ။နော်။အဲကိုယ့်ရဲ့မြို့တွေကိုရှက်ထွင်လို့ရတယ်။အဲကိုယ့်ရဲ့စရုပ်ကဏ္ဍကပြောနေအဲလူတွေကိုရှက်ထွင်လို့ရတယ်။ကိုယ့်ရဲ့စရုပ်ငွေကြေးတွေကိုတိုးတက်အောင်ရှက်ထွင်လို့ရတယ်။ဒီလိုနဲ့စရုပ်အဖြစ်ဒါစီးပွားရေးနဲ့ပတ်သက်ပြီးတော့ 0 to hero ဖြစ်အောင်ကြိုးစားနိုင်ရမှာဖြစ်ပါနော်ဒါလေးနဲ့ဆိုတော့အဖြစ်ထားအပေးပါတယ်စွန်းလေးကြာသွားတယ်နော်ခဏFacebook ပြည့်သက်တယ်ရော line ကောင်းရင်လားဆရာကြည့်ရတာမင်္ဂလာပါမင်္ဂလာပါ Facebook ပြည့်သက်တယ်မင်္ဂလာပါ line နည်းနည်းကြာနေလို့မင်္ဂလာပါဆရာတို့ line ကောင်းကြရလားမင်္ဂလာပါဆရာဘက်က line တော်တော်ကြတယ် sorry line ကြာသွားလို့เนาะဟုတ်ပြီမင်္ဂလာပါမင်္ဂလာပါဟုတ်လိုင်းကြာသွားတယ line count တစ်ချက်မကောင်းတစ်ချက်ဖြစ်နေတယ်เนาะဆုံးအဖွဲ့မင်္ဂလာပါမင်္ဂလာပါ Facebook အဖွဲ့ဒီမင်္ဂလာပါမင်္ဂလာပါเนาะဆရာဘက်က line တော်တော်ကြာနေလို့ကျေးဇူးတင်ပါတယ် line ဟုတ်ပြီဟုတ်ပြီရတယ်အဲတိခံပြီးတော့เนาะလေ့လာကြည့်ပါအရေးကြီးတာကိုလူချင်းနဲ့ reset တစ်ခုရဖို့ပဲเนาะအခက်ခဲဆိုတာတော့ရှိကြမှာပဲဒီကာလဖြစ်နေတယ်အဲ့အတွက်အဲဒီအခက်ခဲကိုမမှုနဲ့ကိုလိုချင်တဲ့ရည်မှန်းချက်ကိုရောက်ဖို့စိတ်ရှိရမယ်။
เนาะกูหลูเจนเนี่ยยิ้มมั่นเจ็กอ่ะอีจีซอโอเคไลน์อ่ะตลอดไม่กล้าอูผิดเลยเสียบักโอเคเซโรขนาดนี้เนาะไลน์นี้จ่างตัวแล้วหอบตั้งแต่ตะกร้าเลยพ่นไปทาว่ะซอนไลน์นี่จ่างตัวเลยเนาะ Facebook ภွေดิยอมิงลาวาไลน์เปลี่ยนก้าวมีล่ะมิงลาวามิงลาวาเนาะซอนภွေดิยาတော့ไลน์ตลอดเลยจ่างตัวพี่โอเคมิงลาวาဟုတ်ပြီအဲ့တော့ Facebook ဖွဲ့များမင်္ဂလာပါဟုတ်ပြီဆုံးဖွဲ့ line ကြာတော့တော့ Facebook ဖွဲ့တွေအားနာလိုက်တာမင်္ဂလာပါမင်္ဂလာပါဟုတ်ပြီမင်္ဂလာပါမင်္ဂလာပါအားလုံးเนาะအဲ့တော့ဆရာဒီမှာ0 to hero เนาะဟိုအောင်မြင်တဲ့တမိနစ်တစ်ခါတော့ line ကြာနေတယ်ဟုတ်ပြီဟုတ်ပြီတမိနစ်တစ်ခါတော့ဆရာဘက်က line ကြာနေတာဖြစ်ပါတယ်အဲအားနာလိုက်တာเนาะအဲဒီနေ့က Sunday ဆိုတော့ line တွေပို့ပြီးတော့ jet တဲနေတယ်ထင်ပါတယ်เนาะဟုတ်ပြီဟုတ်ပြီအဲ့တော့ 0 to hero like ဆရာပထမတစ်ခေါက်ပထမပိုင်းကိုဆရာ Facebook account ကနေ 0 နားမှာလုတ်တဲ့ပွဲမှာတော့တင်ပြထားတာရှိပါတယ်เนาะ Facebook မှာတော့အဲ့အဲ့ဒါလေးတွေလည်းမကြည့်ရသေးတဲ့သူတွေပြန်ပြီးတော့ကြည့်စေချင်ပါတယ်ဟိုဆရာတို့ဘလို့အလုတ်လုတ်ခဲ့တယ်လဲဆိုတော့လှုပ်ရချက်တွေကိုပြန်ပြီးတော့ဟော့ပြောပြီးတော့အားပေးထားခြင်းဖြစ်ပါတယ်เนาะအဲ့အားလုံးအတွက်များစွာအကျိုးရှိလိမ့်မယ်เออเนาะများစွာကိုအကျိုးရှိမှာဖြစ်ပါတယ်เนาะဒါလက်တွေ့အဲလုတ်ခဲ့တဲ့စရိုအားဖြင့်လုတ်ခဲ့တဲ့ပုံစံတွေဖြစ်တာဖြစ်တဲ့အတွက်အားလုံးအတွက်ဧကမုရှအကျိုးရှိမှာပါเนาะအဲ့တော့ Facebook ပြည်သက်တရားလည်းပဲအဲ့တော့စရိုအားဖြင့်ပြန်ကြည့်ဖို့ဆရာအနေနဲ့လေးစားရှိခင်ဆိုတာတိုက်တော့ပါတယ်เนาะအဲဇွန်အဖွဲ့တွေကတော့ line တော်တော်လေးကြာနေတော့ဒီမှာเนาะအဲ့တော့ဟုတ်ပြီအဲ့တော့ဆရာတို့ဒီပထမတစ်ပိုင်းမှာတော့ဒါဆရာအများကြီးအားပေးထားတာရှိပါတယ်အဲเนาะစီရိုနာပွဲမှာတော့အဲ့မှာ18ချိန်ပွင့်နေတဲ့ပဲနဲ့เนาะအဲ့တော့အောင်မြင်ဖို့အတွက်ဆိုတာကခုနကဆရာတို့ဒီစိတ်နဲ့ယုတ်ကောအာ18ဆကွာတယ်လို့ဝိပဿနာမှာဆရာတို့ဒါလေ့လာခဲ့ဘူးတာပေါ့เนาะ18ဆကွာတယ်ဟိုမှာစိတ်ကเนาะညံတာပေါ့เนาะစိတ်နဲ့ယုတ်ကမင်္ဂလာပါပြန်ရပြီထင်တယ်မင်္ဂလာပါပြန်ရကြပြီเนาะပြန်ရကြပြီမင်္ဂလာပါဆုံးဖွဲ့လေးမင်္ဂလာပါဆုံးဖွဲ့တွေပြန်ရပြီเนาะမင်္ဂလာပါဟုတ်ပြီဆရာ line တော်တော်လေးအဆင်မပြေဘူးဖြစ်နေတယ်ဒီနေ့မင်္ဂလာပါဆုံးဖွဲ့တွေပြန်ကြရပြီเนาะမင်္ဂလာပါဆုံးဖွဲ့တွေပြန်ကြရပြီเนาะမင်္ဂလာပါမင်္ဂလာပါဆုံးဖွဲ့တွေပြန်ကြရပြီလားပြန်ကြရပြီထင်တယ်မင်္ဂလာပါပြန်ကြရပြီလားဆရာတန်မင်္ဂလာပါမင်္ဂလာပါဟုတ်ပြီမင်္ဂလာပါအားလုံးဆရာဟုတ်အုံးပွက်ပြန်ကြရပြီလားပြန်ကြရပြီဟုတ်ပြီဟုတ်ပြီကျေးဇူးတင်ပါတယ်โอเคဟုတ်ပြီလမ်းရတော်တော်လေး
ဟိုဟာဖြစ်တော့ကဲအဲ့ဒါဆိုရင်ဆက်တော့နောက်15မိနစ်လောက်နေကုန်းလေးရှုပ်ကြအောင်နော်ဒီမှာဟုတ်ပြီဟုတ်ပြီကျေးဇူးတင်ပါတယ်တိခံပြီးတော့အားလုံးနော်โอเคအဲ့တော့ပထမတစ်ပိုင်းနဲ့ဆက်တော့ဒါပြန်ရှိပ်ပြီးတော့ဆက်တော့အာပြန်ပြီးတော့ရှိတ်ဆက်ပြီးတော့နော်ပြန်နားထောင်ကြည့်ပါအာပထမတစ်ပိုင်းမှာဆက်တော့ဒီပွဲမှာတော့အခမ်းအနားနဲ့ဒူဆရာကြီးမှာဒေဟာစနစ်အဲဘလို့တိဆောက်မလဲဆိုတော့ပုံလေးအခုဒါတော့ screen shot ရိုက်ထားပေါ့နော်အဲဒေဟာစနစ်လေးအဲ GR စနစ်လေးအဲဇွန်မှလည်းတက်လို့ရအောင်နော် Facebook ဖွဲ့လေးဇွန်မှလည်းဆရာဒီမှာခဏပေါ့ခဏနေတော့ပြီးပါပြီအဲ့တော့ဆရာတို့ GR စနစ်ဆိုတာကသူကဥမာဥယျာဉ်မှုတယောက်ကအဲသူ့ရဲ့ဥယျာဉ်ကိုပထမနော်စဆိုင်တဲ့အချိန်လေးပဲသူကပထမဆရာတို့ဒီပွဲမှာတော့ကခဏနဲ့စပြီးတော့ပထမနော်စပြီးတော့စိုက်တဲ့အချိန်လေးပဲမြူးလေးတွေလုတ်ပေးထားနော်ရတယ်စပြီးတော့သူဥယျာဉ်ကိုစပြုစုတဲ့အချိန်လေးပဲနော်စပြီးတော့အဲသူကချိုးပန်းရအောင်ဒါဥယျာဉ်မှုရဲ့ဥပမာလေးပဲဥယျာဉ်မှုဥပမာနဲ့ပထမဦးဆုံးဒီဥယျာဉ်ကိုပြုစုပြောထောင်တဲ့အချိန်လေးပဲသူကနေပင်ပန်းခံရတယ်ဒါပေမဲ့အပင်တွေကပုံမှန်ပေါ့ကြီးလာတဲ့အချိန်မှာသူကဂေဟာစနစ်လို့ခေါ်တယ်အပင်ကြီးတွေကနေတခါလဲမျိုးလေးတွေပွားပြီးတော့အပင်ငယ်လေးတွေပြန်ပေါက်အဲ့လိုနဲ့တခါလဲသူကအဲဥယျာဉ်ကြီးကအမြဲတမ်းကိုလက်ပတ်သွားတယ်ဥယျာဉ်မှုမရှိတော့ပင်မဲ့အဲ့ဒီအပင်တွေကအမြဲတမ်းလက်ပတ်နေအဲ့ဒါကိုဂေယားစနစ်လို့ခေါ်တယ်။သူကတဘာဝကဂေယားစနစ်။ခေါင်းဆောင်ဆိုတာပထမ10နှစ်လောက်ပဲသူကအပင်မှန်းခံရတယ်။ပထမ10နှစ်လောက်အပင်မှန်းခံပြီးရင်သူကအော်တိုမက်တစ်လဲသွားတယ်စီးပွားရေးတို့ရဲ့သဘောက။ဒါပေမဲ့ကိုကတော့ဂေယားစနစ်ဖြစ်အောင်တော့တည်ဆောက်ရမှာပေါ့နော်။အဲ့တော့ဂေယားစနစ်လို့ပြောရင်သူကတဘာဝနဲ့အတူတူပဲ။တဘာဝကဂေယားစနစ်။အဲ့ဒါကိုကုမ္ပဏီကြီးတွေကနေတွေ့ရှိတာ။ဥပမာဆရာကလောကမှာလှုပ်ရွှက်ချက်တွေကမရှိတာမဟုတ်။ရှိတယ်။အဲ့ဒါကိုရှာဖွေဖော်ထုတ်နိုင်စွမ်းနော်ဥမာပြည်တံပရမညာကြီးတွေဆိုတာရှိနေမှာပဲပင်လေသမုတ်ပြီအဲသမုတ်တရားပြအောင်မှာရှိကောင်းရှိမယ်ဥမာ area တနေရာမှာရှိနေမယ်ဒါပေမဲ့အဲ့အရာတွေကိုသွားမတွေ့သေးတာအဲ့တော့ဟုတ်ပြီဂေဟာစနစ်ဆိုတာကတကယ်ကဘာကြီးရဲ့လှုပ်ဝှက်ချက်ဖြစ်တယ်စီးပွားရေးသမားတွေကအဲ့အရာကိုဆရုပ်ရှာဖွေတွေ့ရှိနိုင်နေဆိုရင်ကိုမပါပဲနဲ့ automatic လက်ပတ်နေဒါဟိုရက်ကဆရာပြောပါလေပွဲမှာလည်းပဲငွေကိုငွေဆိုတာရေနဲ့တူတယ်ဟုတ်ပြီနော်ငွေကြီးတွေသည်ရေနဲ့တူတယ်လိုင်းကတော်တော်အဆင်မပြေဘူးဖြစ်နေတယ်နော်မင်္ဂလာပါမင်္ဂလာပါလိုင်းကတော်တော်အဆင်မပြေဘူးဖြစ်နေတယ်ဆရာဘက်ကမင်္ဂလာပါမင်္ဂလာပါနော်အဲ့တော့ဂေဟာစနစ်ဂေဟာစနစ်အကြောင်းလေးနော်ဆရာဒီပထမလိုက်မှာတော့ဟောပေးထားတာရှိတယ်ဂေဟာစနစ်ဆိုတာကကိုမပါဘဲနဲ့အော်တိုမက်တစ်လဲနေတဲ့စီးပွားရေးစနစ်မှာငွေဆိုရင်လည်းပဲနော်တကယ်ကိုဖောက်သေးတွေရှိရရတဲ့ငွေရှိတယ်အဲ့တော့ရှင်ရရှင်နေရရတဲ့ငွေတွေရှိတယ်အဲ့ဒါဂေယားစနစ်စီဝိုင်းဂေယားစနစ်ပေါ့အရှင်းကဖောက်တယ်တွေရှိရငွေနဲ့သူကရှယ်ယာငွေနဲ့လက်ပတ်နော်အပေါ်ရေအောက်ရေလို့ပေါ့ရေမှာဆိုရင်အပေါ်ရေအောက်ရေရေနှစ်ခုရှိမယ်နော်အပေါ်ရေအောက်ရေနဲ့အဲ့တော့ရေမှာဆိုရင်အောက်ကရေမရရင်အပေါ်ကရေနဲ့လက်ပတ်အစီဝိုင်းရဲ့ဂေယားစနစ်ဒါရေနှစ်မျိုးရှိရမြေမှာလည်းဒီလိုပဲနော်ကုမ္ပဏီနှစ်ခုရှိရဝန်ထမ်းတွေဒါမှခိုင်မာတောင်းတင်းတယ်ကုမ္ပဏီတစ်ခုကနေနေတဲ့တခြားကုမ္ပဏီနော်ကုမ္ပဏီ A ကနေမှတစင်လူတွေကနေကူညီပြီးတော့ဒီကုမ္ပဏီကိုဆွဲတယ်မြင်းတဲ့သူတွေကိုခန်းနှိမ့်တဲ့သူတွေကိုဆွဲခေါ်အနှိမ့်မြင့်ကိုသူတို့က management လုပ်တယ် A ကနေမှတစင်လူတွေကနေကူညီပြီးတော့ဒီကုမ္ပဏီကိုဆွဲတယ်မြင်းတဲ့သူတွေခန်းနှိမ့်တဲ့သူတွေကိုဆွဲခေါ်အနှိမ့်မြင့်ကိုသူတို့က management အတန်လေးအတန်လေးတွေမြူးလောက်တာနော်အတန်လေးမြူးလောက်တာရပြီလိုင်းကြနေတော့အားနာလိုက်တာဒီမှာဆရာတော်တော်လိုင်းကအဆင်မပြေဘူးဒီနေ့ပေးကျင်နေဆိုကမှအဲ့အဲ့လိုပဲဒီလောက်ခက်ခဲနေပြီဆိုရင်တော့သိကြတယ်အားလုံးအောင်မြင်ပါပါအော်အလောအလောဟိုခက်ခဲဖြစ်နေပြီဟေးဆိုရင်တော့သိကြတယ်အောင်မြင်ပါပါနော်ဟိုဆရာကဘလောက်ခက်တလဲပေါ်မူတည်ပြီးတော့အာလောကနေရမှာတရားပါနော်အာမြူလေးတွေလောက်တာနော်မြူလေးတွေလောက်တာအတမ်းပဲကြရတယ်ဟုတ်ပြီအဲ့တော့ဘလောက်ခက်ခဲသလဲကဆရာတို့တခါတရံကြတော့ကိုယ့်ရဲ့စွမ်းရည်ပို့တိုးတက်စေတယ်အလောက်တစ်ခုကအရန်ခတ်နေပြီဆိုရင်အဲ့ဒါအောင်မြင်ဖို့ရာခိုင်နှုန်းများတယ်တကယ်ပြောတာအောင်မြင်တဲ့သမိုင်းကြောင်းတွေကိုကြည့်ရင်တော့အခက်ခဲတွေအများကြီးကြော့ဖြတ်အခက်ခဲတွေအများကြီးကြော့ဖြတ်မှာအောင်မြင်မှုသမိုင်းဆိုတာကိုဖန်တီးနိုင်ကြအော်ဆရာကအားပေးချင်တာကအခက်ခဲတွေကိုမမှုอ่ะเนาะအခက်ခဲနဲ့လူတယောက်ကအောင်မြင်မှုကတည်းရအရှိုးကြအခက်ခဲတစ်ခုကိုကြော်နိုင်လေလေလူတယောက်ကစွန့်ရည်တက်ပြီးအောင်မြင်မှုတစ်ဆင့်ကိုရောက်သွားလေပဲเนาะအဲ့တော့ကြိုးစားဖို့လိုတယ်เนาะအဲ့တော့အခက်ခဲတွေကိုလည်း
အဲဆရာအနေနဲ့ကတော့အမြဲတမ်းအောင်မြင်မှုတစ်ခုသွားတဲ့အခါမှာကြုံမှာပဲเนาะဆရာကဒီစီးပွားရေးလုပ်တဲ့အခါကျတော့တော့အားလုံးကိုပြောချင်တာပေါ့เนาะအဲ့တော့ဆရာက0 to hero ဖြစ်အောင်အမြဲတမ်းစရုပ်ဘဝတွေလွယ်ကူရှုံးမွေးခဲ့လားလို့မင်းမဟုတ်ပါဘူးเนาะမျိုးစုံသောအခက်အခဲတွေစရုပ်ကြုံခဲ့ရเนาะအာဆရာဆိုရင်မျိုးစုံသောအခက်အခဲတွေကြုံခဲ့ဘူးတယ်စီးပွားရေးစတော့မှပတ်စံမရှိဘူးအာပတ်စံရှိဘူးတယ်ရှယ်ယာတွေခေါ်ရတယ်အဲ့လိုနဲ့အောင်မြင်တိုးတက်လာပြန်တော့တယ်ဆိုလိုအားဖြင့် management အမှားတွေအများကြီးတွေ့တယ်နော် management အမှားတွေနော်ဝန်ထမ်းတွေကိုစီမံတဲ့အခက်အခဲတွေမျိုးစုံကြုံရတယ်မှာအကြောင်းကွဲတွေနဲ့ပတ်သက်ပြီးတော့အခက်အခဲတွေမျိုးစုံကြုံဘူးတယ်နောက် share ရှင်တွေ share ရှင်တွေအခက်အခဲတွေမျိုးစုံကြုံဘူးတယ် share ရှင်ကြီးတွေမှာပြန်နှုတ်ထွက်ထားတော့အဲ့လိုအခက်အခဲတွေမျိုးစုံကြုံတယ်အကြောင်းတွေဆိုရင်လည်းဒီလိုပဲပိတ်လိုက်ရတဲ့အချိန်ကာလတွေအများကြီးဒါကုန်းပစ်လို့နှစ်မျိုးပေါ့နော်အခက်ခဲတွေမျိုးစုံမျိုးစုံကြုံတယ်အဲ့တော့ဟိုအခက်ခဲမှုမရှိလို့လူကအောင်မြင်တာမဟုတ်ဘူးအဲ့အခက်ခဲတွေကြော်နိုင်လို့အောင်မြင်တာအခက်ခဲမှုမရှိလို့လူကအောင်မြင်တာမဟုတ်ဘူးသူအခက်ခဲတွေကိုကြော်နိုင်မှအောင်မြင်တယ်နော်သူငယ်တန်းမှာနော်အဲ့ထက်ပိုခက်တယ်အလဲတန်းကိုဆက်တက်ကြည့်မူလာတန်းနော်မူလာတန်းကစရုပ်အားဖြင့်အဲ့ထက်ပိုခက်တယ်မူလာတန်းထက်အလဲတန်းကပိုခက်တယ်အဆက်တက်အခတ်တာပဲဆိုပြီးတော့ပြန်ပြီးတော့ဆရာကဇွဲချော့လို့မရအောင်နော်အဲ့တော့အလုံးလုံးရင်ဆရာကခတ်တာကိုတစ်ခါတရံပို့ကြိုက်တယ်ဟိုတရားတော်မှာဘာရှိလဲဆိုရင်ဒုက္ခသစ္စာကိုတွေ့မှာလူကတရားပို့ရတစ်ခါတရံကြရင်ခတ်တာကိုတွေ့မှာလဲလူကပို့အောင်မြင်0 to hero ဖြစ်တယ်ဆိုတာခတ်တာကိုပို့တွေ့ရနော်အဲ့ခက်ခဲတွေကိုမကြောက်နော်ဆိုလိုချင်အဲ့တော့အခုစီးပွားရေးလုပ်မယ်တွေ့မှာပဲရှုံးတဲ့နှစ်လဲတွေ့မှာပဲဆရာတို့ဆိုရင်ရှုံးတဲ့နှစ်တွေလဲရှိတယ်နော်အကြောင်းတွေလဲပြိုသွားတဲ့အကြောင်းတွေလဲအများကြီးပဲနော်ဝန်ထမ်းတွေလည်းဒီလိုပဲထွက်ခွာသွားတဲ့ဝန်ထမ်းတွေလည်းဆရာတို့တမိုင်းမှာအများကြီးရှိတယ်။ရှယ်ယာရှင်တွေထဲမှာလည်းဒီလိုပဲတိန့်ထောင်နဲ့ရှိပြီးတော့ပြန်ထုတ်ပေးရတဲ့သူတွေလည်းအများကြီးရှိတယ်။နော်မျိုးစုံဆရာကကြုံတယ်။လိုကယ်မှာရော international မှာရောဒီလိုပဲ MOU တွေလုတ်ဖြစ်တဲ့ဟာတွေရှိတယ်မလုတ်ဖြစ်တဲ့ဟာတွေရှိတယ်။မျိုးစုံရှိတယ်။နော်ကြောင်းနေအဲလို့အဲ့တော့ဆရာတို့ကအားပေးချင်တာကဒါကြောင့်တစ်ခုတည်းကိုမမိခိုနဲ့တစ်ခုတည်းကိုမမိခိုနဲ့ချလောက်တောင်မှာနှစ်ခုရှိတယ်တချောင်းနဲ့တချောင်းကထောက်ရလက်တောင်မှာနှစ်ဖက်ရှိတယ်နှစ်ဖက်အလောကကြီးအမှန်တရားဆိုတာနှစ်ဖက်အမြဲတမ်းရှိတယ်အပူနဲ့အေးနဲ့မျှမှလောကကြီးကလက်ပတ်တယ်နော်အလင်းနဲ့အမောင်နဲ့မျှရတယ်အနှိမ့်နဲ့အမြင့်နဲ့မျှမှလောကကြီးကဟန်ချက်ညီတယ်ဒါကြောင့်အမြဲတမ်းလှုပ်ရင်ကိုကအမြဲတမ်းခွက်ချက်အမြဲတမ်းလှုပ်ရတယ်ငွေမှလည်းဒီလိုပဲငွေနဲ့ပတ်သက်ပြီးတော့အရှိငွေနောက်ငွေဆိုတာအမြဲတမ်းရှိရအရှိငွေဆိုတာဖောက်တဲ့ရှိရဝင်တဲ့ငွေနောက်ငွေဆိုတာရင်းနှီးမြုပ်နှံတဲ့ငွေများရှိရအဲ့တော့ရှယ်ယာရှင်များချဲ့လို့ပြောတာနောက်ငွေများတိုးတယ်အပေါ်ရည်အောက်ရည်ပေါ့ရှည်ရဟန်ချက်ညီနေတယ်နောက်အပေါ်ရည်အောက်ရည်ဟန်ချက်ညီနေတယ်နော်အဲ့တော့လူမှလည်းဒီလိုပဲမြင့်တဲ့သူနှိမ့်တဲ့သူသူ့အနေနဲ့သူ management လုပ်သွားတာထိန်းသွားတာမြင့်တဲ့သူနှိမ့်တဲ့သူပေါ့နော်ဒီလိုနဲ့ဆရာအဖြစ်ဂေဟာစနစ်ကအဲ့လိုလက်ပတ်တယ်နော်အဲ့လိုပဲအလုံးနဲ့ပတ်သက်ပြီးတော့လေဒီလိုပဲတခါတရံကြရင်အောက်မြန်မာပြည်အထက်မြန်မာပြည်ဟန်ချက်ညင်တောင်လေမြောက်လေလို့ပေါ့နော်အဲတောင်လေမတိုက်ရင်မြောက်လေရပြန်တိုက်မြောက်လေမတိုက်တော့ရင်တောင်လေနဲ့ပြန်အလုံးလုံးရတဲ့ကာလတွေရှိတယ်ဒါကြောင့်အထက်မြန်မာပြည်အောက်မြန်မာပြည်အလုံးလုံးပါအဲဒါတွေကိုဆရုပ်ဟန်ချက်ညင်မှာအလုတ်ကအောင်မြင်တာတွေ့ရနောက်ဆရုပ်ပြည်တွင်းပြည်ပပေါင်းမှရမယ်အခုကာလဆိုပိုတတိထားမိတယ်ပြည်တွင်းမှာအခက်ခဲတစုံတရာနိုင်ငံရေးစီးပွားရေးတစ်ခုဖြစ်ပြီးဆိုရင်ပြည်ပနဲ့ပြန်ပြီးတော့ရှေ့လှမ်းဟောပြည်ပနဲ့ဆရုပ်အားဖြင့်ပြည်ပအားဖြင့်တိတ်မကောင်းတဲ့ခါလာမှာကို့ပြည်တွင်းမှာဆရုပ်အားဖြင့်ပြည်တွင်းအားနဲ့ပြန်လှုပ်လှုပ်ပါအဲ့တော့ပြည်တွင်းပြည်ပအဲ့ဒါအားလုံးကဂေဟာစနစ်လို့ခေါ်တယ်စီးပွားရေးဂေဟာစနစ်ဒါကြောင့်အောင်မြင်တဲ့စီးပွားရေးလုပ်ငန်းနေကြတော့0 to hero ဖြစ်အောင်လှုပ်တယ်ဆိုတော့ခုနဂေဟာစနစ်ကိုသွားမြင်တော့တာနော်လူမှလည်းအနေအမြင့်နဲ့တိဆောက်ပါဒါကြောင့်ဆရာအနေနဲ့ငွေမှလည်းဒီလိုပဲနော်အဲကို့ရဲ့ဝင်တဲ့ဝင်ငွေရှိသလိုရင်းနှီးမြှုပ်နှံတဲ့ငွေရအောင်လဲဆိုလို့ဂျိုးကားမှာတတိယအားလုံးကဒီငွေရသွားလို့အောင်မြင်သွားတာ0 to hero light တွေဖြစ်သွားတာနော်တကြောင်ဆရုကအားပေးချင်တာတော့အဲ့တော့ဘွားတို့ခုမှကြိုးစားတဲ့အခါကျတော့ဒီဆရုဂေဟာစနစ်ကအခေယအရန်ကြနော်ဂေဟာစနစ်ဒီတကယ်ကိုအခေယနော်တကြောင်အဲ့တော့ Facebook ပြည်သက်လည်းအားပေးချင်တာတော့ဂေဟာစနစ်ကိုအဲကောင်းကောင်းတိဆောက်ပါနော်အဲဂေဟာစနစ်ကောင်းရင်ကောင်းတဲ့လောက်မှာအာစီးပွားရေးကအောင်မြင်မှာဖြစ်ပါနော်ဒါကြောင်ဒါလေးနဲ့လည်းဆရာနေနဲ့လေးစားရှိခင်ဆိုတော့အားလုံးကိုအားပေးပါတယ်အဲ့တော့ဂေဟာစနစ်နော်ဂေဟာစနစ်ကတကယ်ကိုဒါအရေးကြီးတဲ့ကိစ္စဖြစ်ပါတယ်နော်ဒါလေးနဲ့အဲလေးစားရှိခင်ဆိုတော့အပေးပါလေဂေဟာစနစ်ဖြစ်ဖို့လိုတယ်အဲစီးပွားရေးတည်ဆောက်ရင်ကို့စီးပွားရေးကိုပြန်သုံးသက်ကြည့်ဂေဟာစနစ်ဖြစ်ပြီလားဂေဟာစနစ်ဖြစ်ပြီဆိုရင်တော့သိကြတယ်0 to hero businessman တွေဖြစ်လာနိုင်မယ်န
เนาะเกียร์สนิทဖြစ်มาပဲซีวายတစ်ခုဒီအောင်မြင်มาဖြစ်ပါတယ်เนาะတ냥ဒါကတော့ဆရာကซีวายနဲ့ပတ်သက်ပြီးတကယ်ကိုအခရာကြားတယ်အာဆရာရဲ့ရှာဖွေတွေ့ရှိချက်သူတေသနာပြုချက်ဖြစ်ပါတယ်တ냥ကုမ္ပဏီကြီးတွေမှာဆိုရင်လည်းဒါ ਉਹ ပဲဆရာအဖြစ်ဒါအကြံပေးပါเนาะအဲကုမ္ပဏီတွေနဲ့ပတ်သက်ပြီးတော့အခုဒါဆရာအတိုင်းမင်္ဂန်အာလုတ်ခွင့်ရတဲ့အခါမှာကုမ္ပဏီစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဒါတော့ပဲအဓိကတိုက်တွန်းအားပေးတယ်စီးပွားရေးမှာခရီးစနစ်ဖြစ်အောင်တိဆောက်ပါเนาะခရီးစနစ်ဖြစ်မှာပဲအာစီးပွားရေးတွေဆိုတာအောင်မြင်တာတွေ့ရတယ်ပေါ့เนาะတကြောင်ဟို Facebook ပေးတဲ့တွေရောအားလုံးအားပေးကြင်တာတော့ဟိုခရီးစနစ်ဖြစ်အောင်ပဲဒါတိဆောက်ပါเนาะဒါလေးနဲ့အာဆရာအနေနဲ့ဒါအားလုံးကိုအားပေးပါတယ်ကဲနောက်ဆုံးပိတ်နေတဲ့ line လေးနည်းနည်းမကောင်းတော့နောက်ဆုံးပိတ်လေးဆရာအဖြစ်အဲလေးစားရှိခင်ဆိုအားပေးကြပါလေနောက်ဆုံးပိတ်အနေနဲ့เนาะအဲ့တော့နောက်ဆုံးပိတ်အနေနဲ့ကတော့စီးပွားရေးအလုပ်တစ်ခုလုပ်တဲ့အခါမှာဒါကြောင့်လူတိုင်းကကြုံမှာပဲเนาะမှားတာရှိမယ်မှန်တာရှိမယ်ဒါသဘာဝနေရာမှတွေပဲဟိုဘယ်စီးပွားရေးလုပ်ငန်းရှင်ကြီးတွေမှာဘယ် hero life เนาะဟို hero တွေရဲ့တမိုင်းကိုပြန်ကြည့်ရင်ဘယ်တော့မှအမြဲတမ်းဖြောင်ပြူးဆိုတာအောင်မြင်ခဲ့တယ်ဆိုတာမတွေ့ဘူးเนาะတကယ်အောင်မြင်ခဲ့တဲ့တမိုင်းချောင်းတွေကိုလေ့လာပြန်ပြီးတော့သုံးသပ်ကြည့်ရင်เนาะစီးပွားရေးတွေရဲ့တမိုင်းချောင်းတစ်ခုလုံးမှာအမြဲတမ်းရှောင်းမွေတဲ့လုပ်ငန်းရယ်လို့မရှိဘူးအတက်အကျအချို့အွေမျိုးစုံနဲ့အောင်မြင်မှုကိုသူတို့ဖန်တီးခဲ့ကြ။เนาะအဲ့တော့ဆရာအနေနဲ့เนาะအနှစ်ချုပ်လေးပေါ့เนาะအားလုံးကိုအားပေးချင်တာတော့အဲ့တော့ဘယ်လုပ်ငန်းမဆိုအားပေးချင်တာကိုယ့်ရဲ့ဘဝအချို့အွေမှာကြိုးစားကြတဲ့အခါအဲ့တော့ဒါလေးနဲ့ဆရာတော့အားလုံးကိုဒါစီးပွားရေးနောက်တစ်ခေတ်မှာအောင်မြင်မဲ့ business leader တွေတိမ်ကိုတောင်းနေရှိတဲ့အောင်မြင်အောင်ကြိုးပမ်းကြမဲ့သူတွေအတွက်ကောအားလုံးအတွက်ပေါ့เนาะရည်ရွယ်ပြီးတော့ဒါဆရာသူတည်တနာပြုထားပါတယ်ဗုဒ္ဓရဲ့ management လုပ်တဲ့နည်းလမ်းအရင်ကောင်းတယ်နော်ယနေ့ထိနှစ်ပေါင်းများစွာဗုဒ္ဓရဲ့ management အခုချိန်ထိရှိနေတော့ဗုဒ္ဓမရှိတော့ဒါပေမဲ့ယနေ့ထိဗုဒ္ဓဘာသာရှိနေတော့အဲ့တော့ဘာနဲ့ management လုပ်လဲလှုပ်ဝှက်၃ချက်တွေ့ရနော်လှုပ်ဝှက်၃ချက်သွားတွေ့ရအဲ့တော့ဟုတ်ပြီဂေယားစနစ်ကိုရှာဖွေတွေ့ရှိမယ်ဒါဆိုရင်ကိုမပါဘဲနဲ့ကြီးမားတဲ့လုပ်ငန်းစုကြီးကိုနော်ဥဆောင်ထူထောင်မယ်ဒါဆိုရင် zero to hero ဖြစ်ပြီဝန်ထမ်းပေါင်းရာနဲ့ရှိထောင်နဲ့ရှိမျိုးတစ်မျိုးကနေမျိုးကြီး10မျိုးเนาะငွေစရုပ်သိန်း1000ကနေသိန်းပေါင်းတသိန်းထိသိန်းပေါင်းသိန်းပေါင်းတောင်းနေရှိသိန်းနေရှိဒီလိုမျိုးစရုပ်ကအောင်မြင်တဲ့ hero life ကိုတွားဖို့အတွက်ဆိုရင်ကို့မှာစရုပ်ပြန်လေ့လာရမယ့်အချက်3ချက်ရှိတယ်ဒါဗုဒ္ဓ management လုပ်ခဲ့တဲ့အခါမှာဒါဆရာတွားပြီးတော့ဒါလေးကိုအလွန်နဲ့သဘောကျတယ်အားလုံးလည်းစရုပ်သုံးစေချင်တယ်အဲ့တော့ဗုဒ္ဓက management လုပ်တဲ့အခါเนาะယနေ့အထိတိုင်အောင်နှစ်ပေါင်းများစွာပေါ့เนาะယနေ့ထိတိုင်အောင်စရုပ်အဖြစ်စဉ်းစားကြတဲ့အခါအဲ့တော့ပထမကဘာလဲဆိုလို့ရှိရင်တုတ်တန်เนาะတုတ်တန် management မြူလေးတွေလောက်တာเนาะအဲတုတ်တန်လို့ခေါ်တဲ့ management တုတ်တန်ဆိုတာစရုပ်ဘာလဲလို့ပြောရင်เนาะအာဆရုပ်လေ့လာတဲ့တုတ်တန်နေသည်ဗုဒ္ဓကတုတ်တန်အတွေ့အကြုံနေပြန်ပြီးတော့ဟောတာเนาะတုတ်တန်အတွေ့အကြုံနေနဲ့ထိန်းနေဘာလုပ်ရင်ဘာဖြစ်တယ်အတွေ့အကြုံရအဲဘယ်ဘဝမှာတော့ဘာလုပ်ခဲ့တဲ့အတွက်ဘလို့ကောင်းချိုးရတယ်ဆိုတော့အဲ့ဒီတော့အတွေ့အကြုံတွေကိုပြန်လေ့လာเนาะဘာသာမှာဆိုရင်အဲ့အတွေ့အကြုံတွေကတကယ့်ကိုလမ်းစဉ်တွေဖြစ်နေတယ်အဲ့တော့စီးပွားရေးမှာလည်းဆရာအားပေးချင်တာကစီးပွားရေးမှာအားပေးချင်တာကအဲ့ဒီအောင်မြင်မှုမအောင်မြင်မှုအတွေ့အကြုံတွေကိုပြန်လေ့လာကျန်ခဲ့တဲ့ဆယ်စုနှစ်တစ်ချောင်းလုံးကိုပြန်ကြည့်လိုက်ကိုယ့်ရဲ့ဘဝတစ်ချောင်းလုံးမှာကိုယ့်ရဲ့စီးပွားရေးမှာဘာတွေဒီအောင်မြင်တယ်ဘာတွေဒီအာဆရုပ်အားဖြင့်ကြာရှုံးခဲ့တယ်လေအဲ့ဒါတွေကိုနောက်မဖြစ်အောင်စရုပ်အဖြစ်သင်္ကန်းစာပြန်ယူပါဒါကြောင့်သင်္ကန်းစာလို့ခေါ်တယ်အတွေ့အကြုံကနေသင်္ကန်းစာယူဟုတ်ပြီနော်အဲ့တော့ဘသူတွေကဘလို့မှားသွားတယ်လဲဘသူတွေကဘလို့အောင်မြင်သွားတယ်လဲအဲ့ဒီသင်္ကန်းစာတွေကိုပြန်ရှာရည်ရအဲတုတ်တန်တွေကနေအတွေ့အကြုံကိုပြန်ရအတွေ့အကြုံယူနေလို့ခေါ်တယ်လူကကိုကိုတိုင်းစရုပ်အဖြစ်နေရာတစ်ခုကိုသွားဆရာမလို့အတွေ့အကြုံရှိတဲ့သူနဲ့သွားရင်အဲ့နေရာကိုရှော့ရှော့မှုပို့ရောက်အဲ့တဲ့အတွေ့အကြုံတွေကိုစရုပ်အဖြစ်လေ့လာအောင်အဲ့တော့တုတ်တန် management လုပ်တယ်လို့ခေါ်တယ် experience management လို့ခေါ်တယ်ဤတစ်လုံးနဲ့မှတ်လို့ရနော်ဤတစ်လုံးနဲ့မှတ်လို့ရဒါနံပါတ်1 E နောက်တစ်ခုကဟုတ်ပြီဒါဆိုရင်အဲ့ဒီအတွေ့အကြုံတွေရှိတာဖြစ်တဲ့အတွက်ငါတို့အားလုံးစီးပွားရေးမှာဒါတွေတော့လုပ်မယ်ဒါတွေတော့မလုပ်ဘူးဟောစီးပွားရေးမှာပြန်ပြီးတော့မှအသက်ဆိုတာပြန်လုပ်ဒါကြောင့်ဗုဒ္ဓကအဲ့ဒီတုတ်တန်အတွေ့အကြုံတွေကဘယ်ဘဝမှာဘာလုပ်လို့ဘာဖြစ်တယ်ဘယ်ဘဝမှာတော့ဘလို့လုပ်လို့ဘလို့ဝေကျွေးပြန်ပါတယ်ဟောအဲ့တော့ဒါတွေကိုဘာလုပ်ရလဲဆိုရင်အသက်လို့ခေါ်တဲ့ခြင်းဝတ်တိတ်ခါတွေဝင်းကြီးတိတ်ခါတွေပြန်ပြီးတော့မှရေးတယ်ဝင်းကြီးတွေပြန်ရေးတယ်ဝင်းကြီးတွေပြန်လာရင်ဝင်းကြီးပြညတ်ချက်တွေနဲ့ဆရာအဖြစ်လှုပ်လှုပ်တာဗုဒ္ဓ management ဥဆောင်သွားတာတွေ့ရတယ်။ဒါကြောင့် do and don't တွေကိုဆရာအဖြစ်ကုမ္ပဏီအဖွဲ့အစည်းတွေစီးပွားရေးလုပ်ငန်းတွေမှာလည်းအဲ့လိုတကယ့်သူပြန်လုပ်ဖို့လိုတယ်။ procedure တွေ policy တွေအားလုံးကို do and don't လုပ်ပါ။ဒါကြောင့်ဘယ်လိုနှစ်တုံးကတော့ငါတို့ဘယ်လိုရှုံးခဲ့ဘူးတဲ့။နောက်မဖြစ်အောင်ဒါတွေမလုပ်ပါနဲ့။ဘ
ဘယ်ပါတနာတော့ကတော့ဘလို့ဖြစ်ဘူးတဲ့။နောက်မှဖြစ်အောင်ဒီကွန်ထွက်မှာဒါလေးထည့်ချုပ်ပါ။အတွေ့အကြုံတွေကိုစရဝါဖြင့်ပြန်ရေးတာ။ဘယ်ဘဝမှာတော့ဗုဒ္ဓကဘလို့တတ်ခဲ့တာဖြစ်တဲ့အတွက်ဘယ်မှာဝေကျွေးပြန်ပါလဲ။တကြောင်လူမသက်အောင်။ငါးပါးတိလှဆိုတာအဲ့ဒါပါလဲဆိုအသစ်ကိုပြန်ထိန်းတဲ့သဘော။အဲ့တော့စီးပွားရေးမှာလည်းပဲဒီအတွေ့အကြုံအကောင်းနေမကောင်းတာတွေအားလုံးကိုပြန်ပြီးတော့မှအသစ်လို့ခေါ်တဲ့ကျင့်ဝတ်သိက္ခာနဲ့ပြန်ပြီးတော့စီးပွားရေးမှာလည်းထိန်းလို့ရတယ်။ကိုယ့်ရဲ့ရည်ရှိခိုင်ပါတဲ့တကယ် hero light တစ်ခုကိုဖန်နေဖို့အတွက်ဒါတွေကိုသရုပ်အားဖြင့်ပြန်အတွေ့ယူပြီးတော့လေ့လာဖို့လိုတယ်။နောက်ဆုံးကတော့ကိုသွားခြင်းတဲ့အရာကိုနော် educate နော်သရုပ်ဝင်နေပြီးတော့ခုနကသရုပ်အဲတုတ်တန်ပြီးတော့ဝင်နေပြီးတော့အဘိဓမ္မာဆိုပြီးတော့ဗုဒ္ဓလမ်းညွှန်အဘိဓမ္မာကျင့်စဉ်နေဖို့နော်ဆိုလိုချင်တာပညာရက်တွေကိုသရုပ်အားဖြင့်ဗုဒ္ဓကညွှန်ကြားပြီးတော့မှဟောကြားပြီးတော့ management leadership ဥဆောင်သွားတာယနေ့ထိတိုင်မှာရှိနေတော့အဲ့တော့ဟုတ်ပြီအဲ့တော့စီးပွားရေးမှာလည်းဒီလိုကောင်းတဲ့အရာတွေကိုဆရုအားဖြင့် educate ပြန်ပေးရမယ်ကိုယ့်ရဲ့အဖွဲ့အစည်းမှာ business ကိုဝန်ထမ်းတွေအစ်စ်တွေရောက်လာပြီးဖြစ်စေကောင်းမှု educate ပေးရမယ်ငါတို့ဘယ်ရည်မှန်းချက်ကိုသွားမယ်ငါတို့ company စီးပွားရေးရဲ့2030ရည်မှန်းချက်ကတော့ဘယ်ကိုဥတည်မယ်ဗုဒ္ဓဆိုတော့နိဗ္ဗာန်ကိုဥတည်ခိုင်းတယ်လို့ပေါ့ငါတို့ company ရဲ့ vision mission ငါတို့စီးပွားရေးရဲ့ vision mission တွေဘယ်လောက်ထိဥတည်မယ်အစသည်ဖြင့်အဲ့ဒါကိုဆရုအားဖြင့်လေ့လာကြဖို့လိုတယ်အဲ့တော့ဟုတ်ပြီအောင်မြင်တဲ့စီးပွားရေးတစ်ခုကိုလည်းဗုဒ္ဓတို့တောင်မှနော်ဗုဒ္ဓတောင်မှနှစ်ပေါင်းများစွာထောင်ကနန်းရှိကို management လုပ်ခန့်နိုင်နေဆိုရင်စီးပွားရေးတွေမဖြစ်မနေလုပ်လို့ရတယ်နော်စီးပွားရေးဆိုတာအစုဖွဲ့လေးတရက်လေးတေးသေးလေးကိုလုပ်ရတယ်နော်တေးသေးလေးကိုလုပ်ရတာဖြစ်တဲ့အတွက်များစွာဒီ၃ချက်နဲ့ management အများကြီးလုပ်လို့ရတယ်နော်တရားဆရာအနေနဲ့အားပေးချင်တာတော့အဲ့တော့အတွေ့အကြုံများဆရာလိုလည်းအခုချိန်မှာဘာနဲ့ပဲထိန်းလဲဆိုရင်ကိုယ့်ရဲ့အောင်မြင်မှုဖြစ်လာတဲ့ခရီးတစ်ခုမှာအတွေ့အကြုံတွေကိုဆရုကျင့်ဖို့အဖြစ်ပြန်ပြီးတော့မှဆရုအဖြစ်ရုံးမှာ policy ဖြစ်ပြန်ထားပါပြီးမှအဲ့ဒါကိုဆရုအဖြစ်ကဲ2030မှာတော့ဆရုခဏကနော်ဟိုဆရုဒီနော်အာဆရုပွဲမှာဆရာပြောသွားတယ်လို့ပေါ့နော် future 2030မှာတော့ဆရာ public 2025 2030မှာတော့ public ကြီးတိမ်မောင်းတသိမ်းပြောင်းပေးမယ်ဒီလိုနဲ့ဆရုအဖြစ်အဲ့ကိုဥတည်ဖို့အတွက်ငါတို့ဘာတွေလုပ်မယ်ဘာတွေတော့မလုပ်ရဘူးမေဘယ်စီကံနေချိုးဖောက်လို့မရဘူးစသည်ဖြင့်အဲ့တော့ဗုဒ္ဓရဲ့ခုနကဆိုလိုပြောတယ်အဲတုတ်တန်ဝီနီအပိဓမ္မာဥပမာအားဖြင့် experience athlete educate ပေးပြီးတော့ဆိုတော့အဖြစ်ဥတီရမှာဖြစ်ပါနောက်တစ်ယောက်ဒါကတော့ဆိုလိုဒါအတွေ့အကြုံညာဆရာရှာဖွေတွေ့ရှိခဲ့တဲ့အဲဆိုလိုဒါဆယ်စုနှစ်ပေါ့နော်အဲ MES ဆိုင်ထူထောင်ခဲ့တဲ့ဆယ်စုနှစ်အတွေ့အကြုံကိုဆရာ0 to hero အာဆိုလိုဒါခေါင်းစဉ်ဖြင့်ကျန်ခဲ့တဲ့ပွဲမှာလည်းဆရာဒါအများကြီးကိုအဲ့တော့ပွဲမှာလည်း power point နဲ့တင်ပြဆွေးနွေးခဲ့ပြီးဖြစ်ပါတယ်အခုလည်းဒီလိုပဲအဲဒါဒုတိယပိုင်းနေနဲ့ဆရာကြံသွားတဲ့အပိုင်းလေးတွေကိုဒါဇွန်မှာဆက်လက်ပြီးတော့ပြန်လည်ဖိတ်ခေါ်ပြီးတော့ဒါဆောင်ရွက်အပေးခြင်းဖြစ်ပါတယ်เนาะဒါကြောင့်အဲ့တော့ line လည်းအချိန်နေနည်းနည်းလေးတိတ်မကောင်းတော့ဆရာကဒီနေ့အာဒီလောက်လေးပဲမျှဝေအပေးခြင်းပါတယ်နောက်ကြုံအောင်ပါပါเนาะနောက်ကြုံအောင်ပါပါဆရာကဒီမှာဂတိပေးထားတယ်အာကိုလာတီတီအခုလိုအလှူတွေလုပ်မယ်ပေါ့เนาะဒါဒီနေ့ကတော့ဆရာရဲ့အတွေ့အကြုံမျှဝေအလှူဖြစ်ပါတယ်ကိုဘလို့လုတ်ခဲ့တယ်လဲဆိုတာလှုပ်ရွှက်အကြီးဆုံးပဲเนาะဒါဆရာစင်းရဲ့အဲလှုပ်ရွှက်ထဲမှာဒါအကြီးဆုံးကိစ္စဖြစ်တယ်အာ0 to hero အဲ business management တခုကိုဘလို့လုတ်ခဲ့တယ်လဲအဲဒီအတွေ့အကြုံဒီအားလုံးအတွက်ကဒါတကယ်ကိုအာယူရင်ယူသက်တယ်လို့เนาะတံမှုအလွန်ကိုကြီးပါတယ်เนาะအဲ့လိုတံမှုကြီးတဲ့ဆရာလှူဒန်းဆောင်ရွက်မှုတွေကိုကိုလာတီတီဒါဒီနှစ်က6နှစ်ပြည့်ဆရာကိုကနန်းကိုတိတ်ကြိုက်တယ်เนาะကိုကနန်းကိုတိတ်ကြိုက်တယ်ကိုကိုလီ81 81နဲ့ပေါင်း6ပဲနော်ကိုနယ်လီ78တင်းနေရှင်နဲ့ပေါင်း9ပဲအဲ့တော့ကိုဒီတကယ်မာစတာကီးဖြစ်တယ်။နော်ကိုဒီမာစတာကီးတွေ့တယ်။အဲ့တော့ဆရာကိုကနန်းကိုတိတ်ကြိုက်တော့အဲ့တော့ဒီနှစ်က9နှစ်ပြည့်ဖြစ်တာဖြစ်တဲ့အတွက်ကိုလာတီတီဒါလှူပေးသွားမှာဖြစ်ပါတယ်။အဲဆရာမျိုးကြီးကိုမျိုးလည်းဒါမကြခင်ပြန်ပြီးတော့လာဖို့ရှိပါတယ်နော်မန္တလေးအပါဝင်ပေါ့နော်အာနောက်တခြားမျိုးကြီးတွေလည်းဆရာပြန်ရောက်မှာပါပြည်တို့ပသိန်းတို့အိုးမြကြီးနာထီဆရာရောက်အောင်မှာပါတောင်ကြီးတို့ရောက်မှာပါနော်အာအချိန်နေကောင်းရင်တော့မဲဆောင်နဲ့ဘန်ကောက်ထိရောက်ကောင်းရောက်ပါလိမ့်မယ်နော်အဲအဲ့တော့ဟိုဆရာတို့ဂျိုးပန်ပေးပါမယ်အဲနောက်တစ်ခါတော့အားလုံးပေါ့နော်ဆရာတို့ဒီအလှူတန်းလေးတွေတောက်လျှောက်ဒါဒီနေ့မှလည်းအာရခင်တပတ်တုံးကမလှူပြစ်လိုက်တဲ့အရာလေးတွေကြံနေတဲ့ဆရာတို့လက်ကီတော်လေးတွေရှိပါတယ်အဲဒါလေးတွေကိုလည်းဆရာတို့ဒါဒီနေ့တက်ရောက်တဲ့သူစိရင်ပေါ့နော်ဒီနေ့အဲဒီနေ့တက်ရောက်တဲ့ဇွန်မှာတက်ရောက်နေတဲ့သူတွေဆရာတို့ဒါမှတ်တမ်းတင်ပေးထားပြီးတော့အဲလက်ကီတော်လေးတွေအဲဆောင်ရပေးသွားဖို့ရှိပါတယ်အဲ့ထဲမှာတော့ဆရာတို့ဒီ MES ဆိုင်ရဲ့တန်မိုးတွေတရားတန်မိုးတစ်ခုဖြစ်တဲ့ share စာချုပ်စာတမ်းတွေ share တွေအာဆရာတို့ဒါဒီနေ့ lucky draw လေးတွေအာပေးသွားဖို့ရှိပါတယ်เนาะ share နဲ့ပတ်သက်ပြီးတော့အာ share အာနောက်ပေးတဲ့အခါမှာဆရာရဲ့ဒီစာအုပ်ပေါ့เนาะ live winning management အဲ live winning management စာအုပ်လေး
ဒါဒီနေ့အာဆရာတို့ lucky draw လေးတွေထဲမှာအာဆောင်ရွက်ပေးသွားဖို့ရှိပါတယ်နော် live winning management နောက်ပြီးတော့ဆရာတို့မိတ်ဖက် company တွေကနေပေးထားသောအာဆရာတို့ဒါ lucky draw တွေလည်းဆရာတို့ဒါဆောင်ရွက်ပေးသွားဖို့ရှိပါတယ်နော်ဆိုတော့အဲ့တော့အဲ line လေးနည်းနည်းလေးကောင်းပြီဆိုရင်ဆရာတို့ဒါ lucky draw တွေကိုအာဒါ zone အလူတွေကိုဆရာတို့ဒါပြန်ပြီးတော့အာလက်ဆောင်အဖြစ် lucky draw လေးတွေအာ cancel မဲ့လုပ်ပေးပါမယ်နော်ဆိုလို့ကျန်တာဒါလေးဆရာတို့အားလုံးအားပေးပါတယ်အဲ့တော့အာ Facebook ပေးသက်တွေအာကျေးဇူးအများကြီးတင်ပါတယ် line မကောင်းတဲ့အကြားတွေကနေပြီးတော့အာကြည့်ရှုအားပေးနေကြတာအာအလုံးကိုကျေးဇူးတင်ပါတယ်စိတ်ရှိသီးခံစွာအဲပညာရဲ့တခုကိုတန်ဖိုးထားပြီးတော့ကိုဘွားကိုနော်မြင့်တယ်မယ်ဆိုတဲ့စိတ်နဲ့နော် 0 to hero ကိုဘွားကိုတန်ဖိုးထားတော့အဖြစ်ဟိုတန်အောင်နော်အဖိုးခါတခုရရင်ဟိုတန်တဲ့အဖိုးခါတခုရရင်တန်မှုရှိတယ်လို့ခေါ်တယ်ကိုပေးလိုက်တဲ့အဖိုးခါတခုတည်တန်နေပေါ့ဒါဆိုတန်မှုရအဲ့တော့အလုပ်တစ်ခုလုပ်တဲ့အခါမှာလည်းဆရာကတန်ဖိုးဖြစ်အောင်နေပါနော်အဲတန်ဖိုးဖြစ်အောင်နေပါအခုဆရာရဲ့ဟောပြောချက်ကနေအဖိုးခါတစ်ခုပြန်ရပါလိမ့်တကယ်ဘူးစီးပွားရေးမှာလုပ်ရင်လုပ်တတ်သလောက်နီးလန်းနေအများကြီးရပါလိမ့်နော်ဒါကိုယ့်ရဲ့တန်ဖိုးမြင့်တင်စေနိုင်ပါကိုယ့်ရဲ့တန်ဖိုးမြင့်တင်စေနိုင်ပါနော်ဒါကြောင့်အဲ့တော့လုပ်တဲ့အခါမှာအချိန်တိုင်းမှာအဖိုးခါတစ်ခုရအဲ့ဒါမှလူတစ်ယောက်ကတန်ဖိုးတက်လာနော်တန်ဖိုးတက်အောင်ကြိုးစားပါဒါကြောင့်ဘဝဆိုတာလူတိုင်းလူတိုင်းကတန်ဖိုးရှိတယ်။ဒါကြောင့်ဆရာက live winning management ရေးတယ်ကလူတိုင်းဘဝကိုယုံတယ်။ဘဝဆိုတာလူတိုင်းမှာရှိနေတာပဲလေ။ဟိုဆရာဥစဉ်ဖြိုးပိုင်ဘဝတစ်ခုအောင်မြင်တယ်ဆိုရင်လူတိုင်းဘဝလည်းအောင်မြင်ခွင့်ရှိတာပဲ။ဟောဒါကြောင့်ဘဝတစ်ခုရှိကြတဲ့လူတိုင်းသည်ဘဝတိုင်းမှာအောင်မြင်ခွင့်ရှိတယ်။ဘဝတိုင်းမှာကြီးမြတ်ခွင့်ရှိတယ်။ဥပမာဘဝတိုင်းမှာသောတာပန်ဖြစ်ခွင့်ရှိတယ်။ဘဝတိုင်းမှာယဟန္တာဖြစ်ခွင့်ရှိတာပဲ။နော်အဲ့တော့ဘဝတိုင်းမှာဆိုတော့ကိုယ့်ဘဝကိုတန်ဖိုးထားပါအဲ့လိုပဲဘဝတိုင်းမှာဒီလောက်ခက်ခဲတဲ့သောတာပန်ယဟန္တာဖြစ်ခွင့်ကျင့်လို့ရတယ်လို့ဗုဒ္ဓတော်မိန့်ခဲ့ရင်စီဝိုင်းဆိုတာအသေးဖွဲပါအောင်မြအောင်လုပ်လို့ရအောင်ပေါ့နော်စီဝိုင်းဆိုတာအများကြီးလွယ်ပါတယ်နော်ခက်ခဲတဲ့ကျင့်စဉ်ရင်းနဲ့ရှင်းလိုက်ရင်စီဝိုင်းတွေဆိုတာလွယ်ပါတယ်လူပေါင်းများစွာလုပ်နေတာနော်လူပေါင်းများစွာလုပ်နေတာနော်ခက်ခဲဥမာယဟန္တာအဲသောတာပန်ဒီလိုတွေတောင်မှနော်ဟိုဆရုအားဖြင့်ရှိတယ်ဆိုရင်ဟိုစီးပွားရေးဆိုတာတိမ့်နဲ့ရှိလုပ်နေတာလွယ်လို့လုပ်နေတာလူများများလုပ်နေတာနော်ဟိုခက်ခဲတဲ့ကျင့်စဉ်တွေကတော့ခက်လို့ဒါလူနည်းစုဟိုနော်ဟိုတချို့ဆရာတော်ကြီးတွေလောက်ပဲကျင့်နိုင်နေဆိုရင်အဲ့တော့လွယ်ကူလို့သာအောင်မြင်နေတဲ့စီးပွားရေးတွေအများကြီးလောကကြီးမှာမြင်နေရတာဟာချမ်းသာတဲ့သူတွေအများကြီးတွေ့နေရတဲ့အတွက်အဲ့တော့ဟိုကျင့်စဉ်တွေနဲ့အာရှင်လိုက်မယ်ဆိုရင်အာတချို့ကိစ္စတွေကအရန်ကိုလွယ်ပါတယ်အဲ့တော့ဆရာနေနေရတော့ဟိုတချို့ကိစ္စတွေကြိုးပမ်းတဲ့အခါမှာဖြစ်နိုင်ပါတယ်မဖြစ်မနေစိတ်လေးနဲ့ဒါဆိုလို့အဖြစ်ကြိုးစားလိုက်တယ်ဆိုရင်တော့လူတိုင်းလူတိုင်းကြိုးစားချမ်းသာမှာပါဒါလေးနဲ့လေးစားဆိုအားလုံးကိုအားပေးလိုက်ပါတယ်အဲ့တော့ဒီမှာဆရာတို့ဒီ Lucky Draw နဲ့ပတ်သက်ပြီးတော့ Facebook နော်အဖွဲ့တွေဒီမှာ Zone ကအဖွဲ့တွေကိုဆရာတို့ဒါအရင်တစ်ပတ်ကဆီမီနာတက်ရောက်ထားတဲ့သူတွေကိုဆရာတို့ Lucky Draw ပေးမှာဖြစ်တဲ့အတွက်အားလုံးနော်ဆရာတို့ Facebook ပရိသတ်တွေအရလည်းဆရာတို့မကြခင်နေမှာဆရာဆောင်လေးတွေ lucky draw လေးတွေဆောင်ရွက်ပေးသွားဖို့ရှိပါလိမ့်မယ်အဲ့တော့အားလုံးအပတ်စဉ်ပေါ့နော်ဆရာရဲ့ Facebook ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်အထူးအဖြစ်ပရိသတ်တွေကြောင့်ပဲဆရုအောင်မြင်ခဲ့တာမှန်သောသစ္စာတရားပေါ့နော်ဒါကြောင့်အမြဲတမ်းနဲ့မေတ္တာပို့ပြပါတယ်အဲ့တော့အားလုံးကိုလည်းဆရုအားလုံးသစ္စာပြုပါတယ်နော်အားလုံးသူများနေလုံနိုင်တယ်လို့ဆရုအားလုံးသူများနေလုံနိုင်တယ်ဆိုရင် Facebook ပရိသတ်အားလုံးလည်းလုံနိုင်တယ်လို့ဆရာတော့ဒါလောကသစ္စာကိုယုံကြည်ကြည်အဲယုံကြည်စွာဖြင့်အားလုံးကိုအားပေးရပါနော်ဒါကြောင့်အဲ့တော့တခြားဘဝတွေအောင်မြင်နိုင်တယ်ဆိုရင်ကိုယ့်ဘဝလည်းအောင်မြင်နိုင်ပါတယ်တခြားဘဝတွေ0 to hero ဖြစ်တယ်ဆိုရင်လူတိုင်းလူတိုင်းနဲ့0 to hero ဖြစ်နိုင်ပါတယ်ဒါလေးနဲ့လေးစားရှိကန်စွာအားလုံးကိုအားပေးရင်အဲ့တော့အားလုံးနော်ဟို0 like ကနေမှတစ်ဆင့် hero like ကိုအောင်မြင်တဲ့ဘဝတွေကိုဖန်တီးနိုင်ချင်ဖန်တီးနိုင်တဲ့ life winner နော် business leader စီးပွားရေးအောင်မြင်တဲ့ခေါင်းဆောင်ခေါင်းတွေဖြစ်ကြပါစေအဲ့တော့ကိုယ်တိုင်စီးပွားရေးအောင်မြင်လာပြီးတော့ကိုယ့်မိသားစုကိုကချိန်ဝင်လို့ပဲဆရာနေ့လည်းအားလည်းပြောတယ် PSC အတင်းเนาะဒီဆီမီနာမှာကိုကချိန်ဝင်လို့ပဲကိုကချိန်ဝင်လို့ပဲเนาะကိုအောင်မြင်လာတဲ့နေ့အမြတ်เนาะကိုတိုးတက်အောင်မြင်လာတဲ့နေ့အမြတ်လူတယောက်ကကိုရဲ့တန်ဖိုးလို့ခေါ်တဲ့ကြီးမားတဲ့တန်ဖိုးတစ်ခုอ่ะเนาะကြီးလေးလာတယ်ကြီးမားလာတာဖြစ်တဲ့အတွက်တစ်ဖက်ကကိုမိခိုနေတဲ့တစ်ဖက်တရှမ်းမှာရှိတဲ့မိသားစုတွေမိဘတွေဆရာသမားတွေလှုပ်ဖော်ကင်ဘက်တွေအားလုံးအပေါ်ရောက်လာကိုဒီတစ်ဖက်တရှမ်းမှာတံမိုးတက်လာတာဖြစ်တဲ့အတွက်ကို့တံဘိုးကြောင့်ကို့မိခိုနေတဲ့ချိန်ဝင်ပမာပဲကို့ဒီဘက်ကအလေးကကြီးမားလာလေးလေးတစ်ဖက်မှာရှိတဲ့အရာတွေအားလုံးအပေါ်များများဆရုအဖြစ်မြင့်တင်ပေးလာနိုင်လေးလေးပဲဟုတ်တယ်လေကိုသာသိမ်းပေါင်းတသောင်းရှိကြပါလားမိသားစု10ရာခိုင်နှုန်းမှာခွဲဝေပေးသိမ်း1000ရဟုတ်ပြီနော်ဆရာသမားတွေကတော့သိမ်း100လောက်ထိကတော့လို့ရတာ
ဆိုလို့ကျန်အဲ့ကိုမှကြီးလေးတဲ့တံမူကြီးလာလေးလေတစ်ဖက်တစ်ချမ်းမှာကိုကကြီးမားဆိုအကျိုးပြုနိုင်လေးလေးပဲဟုတ်ဒီဘက်ကနော်ကိုကအဲ့တော့အကျိုးပြုနိုင်ပါတယ်ဒါကြောင့်အားလုံးအားပေးချင်တာတော့ချိန်ဝင်ပမာကျင့်ကြံအားထုတ်ပြီးတော့ကိုကချိန်ဝင်ပမာပေါ့နော်အာတစ်ဖက်တစ်ချမ်းမှာကိုရဲ့တံမူကြီးလာအောင်ကြိုးပမ်းပါဒါဆိုရင်ကိုမိခိုနဲ့ကိုနဲ့ကျေးဇူးရှိတဲ့တစ်ဖက်တစ်ချမ်းကိုလည်းမြင့်တင်အောင်ဆောင်ရွက်ပေးနိုင်ဥပမာကိုမာသာတိမ်မောင်းတက်တောင်းကျွံဝချမ်းသာပိုင်ဆိုင်သွားပြီဆိုရင်မိဘတွေကိုတိမ်မောင်းထောင်နဲ့ရှိထောက်ပံ့လို့ရပြန်ပြီးတော့ကျေးဇူးဆက်လို့ရမိသားစုတွေဘဝအဆင့်မြင့်တင်သွားနိုင်ကိုဆရာသမားတွေအားလုံးကိုကျေးဇူးပြန်ဆက်ခွင့်ရဒုက္ခဒုက္ခရောက်နေတဲ့ပတ်ဝန်းကျင်တွေ့မယ်ဆိုရင်လှူဒန်းအားပေးထောက်ပံ့နိုင်မိတ်ဆွေတွေအားလုံးနဲ့ရှင်းမြောက်ဂုဏ်ပြုပေးနိုင်ဒါဆိုရင်ကိုယ့်ရဲ့တံမှုကြီးမားစွာဆရောအဖြစ်ကြိုးစားပါအဲ့တော့ချိန်ဝင်လို့မြင့်တင်ကြเนาะဒါကြောင့်စီးပွားရေးခေါင်းဆောင်တရားဆိုတာချိန်ဝင်လို့ပဲလေ့ကျင့်နေရချိန်ဝင်ပေါ်မှာကြိုးပမ်းပါရအဲ့တော့ကြိုးပမ်းကြเนาะဒါကြောင့်ဆရာအနေနဲ့တော့အားလုံးကိုယုံကြည်တယ်အဲကြိုးစားပါလူတိုင်းလူတိုင်းကတံမှုကိုယ်စီရှိနေကြတဲ့သူတွေပဲအဲ့ဒီအတွက်ဆရောဒါကြိုးပမ်းခြင်းအဖြစ်အားလုံးတနေ့မှာတော့အဲကိုယ်နဲ့ကိုယ့်ရဲ့မိသားစုတွေကိုယ့်ရဲ့ company အဖွဲ့အစည်းတွေကိုယ့်ရဲ့ပတ်ဝန်းကျင်တွေကိုယ့်ရဲ့နိုင်ငံတွေတူတဲ့အောင်ဆွမ်းဆောင်နိုင်တဲ့အဲခေါင်းဆောင်နေဧကမုရှာဖြစ်မှာပါအဲဒါလေးနဲ့ဆရာအနေနဲ့လေးစားရှိခင်ဆိုတော့အားလုံးကိုဒါအားပေးပါတယ်เนาะဆိုတော့အဲ့တော့ဟို Facebook ပေးတဲ့အားလုံးနဲ့ကျေးဇူးများကြီးတင်ပါတယ်အဲ့တော့ခက်ကြားရရနေပြီးတော့ကြည့်ရှုအားပေးနေတာကိုအထူးကိုအာကျေးဇူးတင်ပါတယ်အဲ့တော့ကျေးဇူးအဲတင်သောအားဖြင့်ကြည်မြတ်တဲ့ပညာအနေနဲ့အတူအဲကိုယ့်ရဲ့မိဘတွေကျေးဇူးရှိတဲ့သူတွေကိုလည်းပြန်ကျေးဇူးဆက်နိုင်ကြပါစေကဲအားလုံးအဲ့တော့ကျေးဇူးများကြီးတင်ပါတယ်เนาะ LINE နဲ့ဒီနေ့တိတ်မကောင်းတော့ဆရာဒီလောက်နဲ့ပဲနေကုန်းရှုပ်ခွင့်ပြုပါနော်အဲ့တော့ဇုံးပရိသတ်တွေတော့ဆရာဒီမှာ lucky dog ကိစ္စလေးဆောင်ရွက်ပေးมาဖြစ်တဲ့အတွက် Facebook ပရိသတ်တွေအဲနောက်အပတ်တွေဆိုရင်တော့ဆရာလည်းအလုပ်နည်းနည်းလေးပြန်ပြီးတော့အချိန်ရပါပြီအဲ့ဒီအတွက်နောက်ပတ်တွေမှာပုံမှန်လေး live လေးတွေအရင်လိုပြန်ပြီးတော့လွှင့်တင်ပေးသွားมาဖြစ်ပါတယ်ကျန်ခဲ့တဲ့အပတ်တွေကတော့ဆရာဘွယ်နှင်းသဘင်နေနဲ့အလုပ်ရှုပ်တာဖြစ်တဲ့အတွက်အဲကိုကြီးကိုတာ live တွေခုလိုမျိုးမစီစဉ်ပေးဖြစ်ပါဘူးအဲ့တော့အခုဒီနော်အဲဒီလတွေကတော့ဆရာတို့တာပြန်ပြီးတော့အားပေးဆောင်ရွက်ပေးသွားมาဖြစ်ပါတယ်နော်အားလုံးတော့ Facebook ပရိသတ်အပေါင်းလေးပဲအာဒီနေ့ဆရာလိုက်มาဒီ0 to hero အတွေ့အကြုံတွေမှာဒီအတွေ့အကြုံများကူးဆက်၍နော်ကိုဘဝရဲ့အင်အားစုကိုရရှိ၍နော်အဲဒီထက်ပို့ပြီးတော့မှအောင်မြင်တိုးတက်တဲ့ဘဝအဖို့အားတွေကိုအဆင့်မြင့်တင်နိုင်ကြပါစေအားလုံးကိုလေးစားရှိခင်စွာအားပေးတိုက်တွန်းလိုက်ပါတယ်နော်အားလုံးအောင်မြင်တိုးတက်ကြပါစေမေတ္တာသစ္စာဖြင့်အောင်ပါစေကြောင်းအဲဆုတောင်းမေတ္တာအပင်ဖြင့်နေကုန်းချုပ်ဝင်ဖြူပါအားလုံးကျေးဇူးများကြီးတင်ပါတယ်နော် Facebook ပေးတဲ့လည်းကျေးဇူးများကြီးတင်ပါတယ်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 နော်ကျေးဇူးများကြီးတင်ပါတယ် Facebook ပေးတဲ့တရားလုံးကျေးဇူးများကြီးတင်ပါတယ်